Amen. Jadi di kepala mah, lulai mah di kepala doa ni dah, Yesus Kristus siapa jadi. Amen. Dan tu lah. Amen. Jadi mah kita cuma senang tahu, nasi ngam ni suwi balik. Nasi ngam ni di luar tanah maya mau, apa orang. So bagi cuma yang mana ada ni biar ni disimpan tu, nanti mana biro juga. Jangan cerita jangan kemana kita juga lah biro, biar kita cuma yang ni, kau yang ni biro. Yang mana jangan di daerah mana, jangan lagi aku daerah tu jalan lo. Jangan lagi pergi dari tu orang yang aku cuma, ada lucu ni, pastor ni, sini jangan juru tu orang kama pastor yang macam apa pergi. Tu dia nama siapa lagi, nombor orang yang apa, jangan tu yang pion, jangan lagi pion tu, jangan digaya pada kata, yang pion jangan pion pada tu cakap, pion tu mesra, tu biar jangan mesra, lihat jangan locah, siapa ada yang mesra tu pion apa ni sebab, jangan siapa, jangan belum jangan lagi dia, siapa baru jangan lagi, so siapa kan ni dia, dunia ni nyai so, macam apa, tu kau apa ni dia, macam tu, kan ada kau tahu. Siapa? Dia tu apa? Terjauh lah berbiji, dapat lah berbiji. Jangan jadi lo tibi, balik lo tibi. So, mahu tu nasi kami mahu, tu aja balik so. Tu aja lo yang tercina mah, alam ni mah tu jadi tercina bullshit. Ay pasta, jangan kurai, ate kau yang tercina. Lah, balik so. Siapa? Gua siapa? Ni yang kau masih awak ni mili nak show ni. Ero aku cakap tengok macam ni di show me so macam ni, tapi tu pergi show me show me lo belum ada siapa, terjadi cinta so macam show me macam, macam memu macam tu ya macam, so macam mana, macam di itu juga macam tu macam, lo dia lu cipta ni dulu, pas macam ni dulu ya, macam juga di cuma, ya semua ni pihak dulu, cium cuma ni, di ni lagi mah di mana mah, ulah siapa bisa bilang, siapa kalau di mana, di pihak kau ini kasar, kalau cina. So tu dia nama tu mesti pilih assistant pastor, mana okadari, treasury, deacon ni, jangan okadari tu ciri kama. Tapi next generation, tapi ni yang lagi le. Lalu ada biar yang pilih siapa orang pilih awal le. Jangan ciri le, tapi lo di Amerika di China mana ni kau dia pun tu. Jangan lo kali ni cari mah gap machine. Kalau tu lama next generation tu biar carry lo le kama. Oh, tak ciri tu dia jalan le, tidak dah le. Jangan bawa mah lalu jangan lo bawa biar aje ni, tapi bawa cik ni, no. Biar kau ni mana ada, tak ciri soya usah ciri tu. Tak ciri soya yang baru. So kali jalan, dunia jalan biar bawa ni, cuma ni le, washing machine le, gua lu tiga kata je. Tapi biar jalan ni macam ciri soya usah, dunia ni mana ciri jalan. So kalau dia lu tu ya, bawa biar di nama, biar ni ciri soya jalan, ajuai semua no, biar biar le. Jangan tiada orang di nama ciri soya siapa le dulu no. Orang ni, asyik dia. Saya bilang asyik awak ni dua. So jadi orang no, siapa le dia ni siapa ciri, siapa dia ciri dia. Kau selalu ni pilih lah macam tu ya le, tu buat apa le. So di ni jono, jika anda pernah lihat ni ciri, so alu di time ni di dekat balu mah, jono alu jono tu ni ya le, jatuh ni ya. So jono ni jono alu apa le. Betul mah di sini mah kiri tu apa, alu ni time mah stay home no, alu mah. Eman ni jadi cinta deh, oh Facebook bercici, benia cici, di hari ni pada tadi begini, no eman ni java, alah, ambil no jangan di luar cuma jangan lagi tu ni ya, so jangan mana jo August lah lian ni ya jangan area ni kamau, jangan ni Los Angeles mana ni ya jadi, so ayah ni jangan kamau ni, bego mana tu jangan apa Salt Lake City, Utah, jangan area ni Utah mana, Utah bilo. Colorado, Denver bilo jangan Iowa bilo, now Iowa ni now tengah itu lah, we newly Marshall Town sana jangan tuan. Bilo Iowa bilo jangan Kansas City tuan, Kansas City bilo jangan Tennessee tuan, Tennessee bilo North Carolina Chapel Hill tuan. Chapel Hill bilo kau jangan Maryland tuan, Frederick tuan, Maryland bilo kau jangan North Carolina ni apa, Westboro sore newly jangan tuan. Aku baru pilih aja, ayah ni nak boleh nak Atlanta atau Kamau. Atlanta Georgia ni kita cakap beberapa so, lagi lagi lah. Di Florida lagi.
အဲ့ဒီလည်းမှကျွန်တော်တပတ်ပြီးခဲ့တဲ့ last week ကဖြစ်တယ်ပြီးတဲ့အခါမှာဒီ week ကတော့ကျွန်တော်ဒီကို temple ကိုပြခင်ဒါ temple ကတော့တော့ဆိုတော့ဒီကိုပြခင်ပို့လာဆိုတော့ကျွန်တော်လည်းကားမောင်းတာမိုင်ပေါင်း8000ကျော်9000ရောက်သွားဖြစ်ဆိုတော့ကျွန်တော်ပြန်ကြည့်တယ်ပြခင်ဘာလို့နေရလဲပေါ့နော်ဆိုတော့အဲ့မှာအောင်စရာကောင်းတာဒီနေ့ဒီအသင်းတော်ဆိုတော့မှာဂျင်းသားပြင်နော်ကျွန်တော်တို့ကိုဂျင်းလည်းလက်ကုပ်တီးချိုးဆိုအောင်ကိုဂျင်းနဲ့ကိုလက်ပြပြပါကျွန်တော်လည်းပြပြပါဒါကလည်းကိုဂျင်းပြအားလုံးတော့တီးပြီးသားပါကိုဂျင်းကတော့ကျွန်တော်ရဲ့ထိုင်နေထိုင်ကြပြီဒါကျွန်တော်တို့ရက်ွက်ထဲမှာအတူတူကြီးလာတယ်နော်အတူကြီးဆိုသူလည်းကျွန်တော်အသက်တော်မတူပါဘူးဆိုတော့သူကကျွန်တော်လည်းအများကြီးငယ်တယ်နော်ကျွန်တော်ညီငယ်လေးလောက်ရှိတယ်ဆိုတော့ကျွန်တော်ညီပဲဆိုတော့သူတို့လည်းကျွန်တော်လည်းမတွေ့တာနှစ်ပေါင်းမနေတော့ဆိုတော့နှစ်ပေါင်း30လောက်ရှိပြီအခုပြန်တွေ့ရတယ်ဆိုတဲ့အခါမှာသူအားဖြင့်ပေါ့နော်ဘုရားပြန်သူ့ရှိကိုကျွန်တော်ပို့ဆောင်တဲ့အခါမှာအခုဒီသင်းတော်မှာဆရာနဲ့သူကစကားပြောတာလေစကားပြောကျွန်တော်ကဖုန်းဆက်တယ်ဆရာတို့ဒီလိုပဲတဲ့ဒီသင်းတော်ရှိရပေါ့နော်ဆရာသွားပြီးနိုင်လားတဲ့ဆိုဒီအချိန်မှာဘယ်သင်းတော်ဖွင့်လာလဲအရှိတယ်ကျွန်တော်ရှိမှဖွင့်နေတယ်ဟုတ်လားသူတော့ဖွင့်ရင်ငါလည်းပြောရတာပေါ့ဆိုတော့သူကလည်းအဲ့ဒါနဲ့ကျေးဇူးတော်ကြောင့်ကျွန်တော်ဒီစီစဉ်လေးဖြစ်ပါတယ်ဟာလေလုယာဆိုတော့ဘုရားခင်အချက်စီတော့ဘုရားခင်ပို့ဆောင်တာဖြစ်တယ်ဆိုတော့အဓိကကကျွန်တော်သွားတဲ့နေရာတွေမှာကျွန်တော်ဗာတွေ့ရလဲဆိုတော့ကျွန်တော်တို့ယုံကြည်သူတော်များများအခုချိန်မှာအယံတတိထားကြတဲ့အချက်ကိုကျွန်တော်ပြောချင်တယ်အဲကျွန်တော်ချစ်တဲ့ညနေလာတယ်ကျွန်တော်ဘာမှမရှိဘူးဘာမှမရှိတော့ကျွန်တော်မှာယေရှုပဲရှိတယ်အာမင်ကျွန်တော်ကျန်တာတွေမသိဘူးโอเคကျွန်တော်ကတခုယူနေအပြတ်ယူနေအရင်တော့ထွန်းလုံးဒီ wrong ယူနေဒီနေ့ထွန်းလုံးဒီ God ယူနေဒါပဲကျွန်တော်ကြားရမှာမရှိဘူးကျွန်တော်လူလည်းမဟုတ်အလဲမှမနေဘူးကျွန်တော်တစ်ဖက်မှာနေဟုတ်ပြီနော်ဆိုတော့ဒီနေ့ကျွန်တော်ယေရှုကိုရတယ်ကျွန်တော်2007မှာကျွန်တော်တက်တာပြောင်းလဲတချို့လည်း testimony ကြားပြီးမှမကြားသေးကျွန်တော်နည်းနည်းလေးပြန်ပြီး testimony လုပ်ချင်တယ်ဆိုတော့ကျွန်တော်2003မှာကျွန်တော် LA ကိုရောက်တယ်2003မှာရောက်တယ်2007မှာလေးနှစ်တွင်မှာကျွန်တော်ဘဝမှာအများကြီးပဲကျွန်တော်ဒီမှာပြဿနာတက်တယ်အခက်အခဲတွေကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်တို့မိသားစုဘဝမှာအားမင်္ဂလာတွေပဲပြောတော့ကျွန်တော်လည်းမိဟုတ်လားပြင်ရမယ်မွေးကလေးကဆန်တဲ့စကူကနေကျွန်တော်ဖျားကြောင်းပြပြီးကြီးလာတာဖျားချင်းတွေလည်းအများကြီးဆိုရဲကျွန်တော်အေးဝင်ကြီးတွေ excuse me ကျွန်တော်အများကြီးတော့ခဲ့ဘူးလေကျွန်တော်ဒီချင်းတောင်မှာတော့အမျိုးမျိုးတောင်ပိုင်းမြောက်ပိုင်းကျွန်တော်မရောက်ဘူးလေခက်ရှာရှာပဲကျွန်တော်အေးဝင်ကြီးဘဝမှာလည်းသွားခဲ့ဘူးလေတချစ်ဆိုတဲ့ဘဝမှာလည်းကျွန်တော်ရောက်ခဲ့ဘူးဒါပေမဲ့ကျွန်တော်တက်တာကဘာမှဖျားနဲ့ပတ်သက်လို့ nothing ပဲကျွန်တော်ဘာမှမသိဘူးဒါပေမဲ့ခရစ်ယာန်ပဲဖျားကြောင့်မှန်မှန်တက်တယ်ဒါပေမဲ့2003 ကြာကျွန်တော်ဒီ American နိုင်ငံရောက်တဲ့ခါမှာကျွန်တော်ပြဿနာတွေအများကြီးတွေ့ရတယ်ဒီမှာလည်းအားလုံးတွေ့ပြီးပါပြီကျွန်တော်သိတယ်ဘာလို့ကျွန်တော်တို့ USA ကိုရောက်တဲ့ဟာ USA ဆိုတဲ့အဓိပ္ပာယ်ကိုသိလားမသိဘူးလားရှင်းနေလို့ရော USA အဓိပ္ပာယ်သိလားဆရာပြောရောသိပါရဲ့ဆရာကလည်းမသိဘူးပြောဆရာမင်းတော့မသိဘူးလေသိလား you start again ဟုတ်ပြီနော် USA United States of America ပြောတာမဟုတ်ဘူး you start again ကျွန်တော်ဘာလို့လဲအပြည့်ဆိုင်ခလေးတွေကတော့သိမှာမဟုတ်ဘူးလူကြီးတွေကစားတယ်ဘုရားမှာကျွန်တော်ဆရာနဲ့ဆရာမတော့နေရာလဲခိုင်းလို့ဆရာကိုကြည့်ရတာဘိုင်နေတဲ့ပူနေတော့ဆူရှိလိုက်အိုက်ဘက်ပြုတ်သွားတယ်အဲ့ဒါပြောရဲရဲတယ်ဆရာမပြောဆိုင်ရရတယ်တော့မူးလာပြီအမေပါစတာမလို့ရုပ်ရှင်ရဲမှာတော့တည်းဆောက်တယ်သူကြီးမလေးချင်တော့ဆယ်ခိုင်းတော့မူးပြီးတယ်တော့ကျွန်တော်ရတော့ချတယ်ဗျာဆိုဆယ်မအချို့ကောင်းပါတယ်ပြီးတော့ကျွန်တော်ပြန်ပြီးတော့ cover လုပ်တယ်ကျွန်တော်တို့ဆိုင်ဘွားတို့အားလုံးသူ့ဝယ်ပေးတာပါတယ်လို့ပါဆိုတော့ပြောနေတာကကျွန်တော်တို့မိသားစုရှိတဲ့မိဘတွေခံပြီးတော့ဒီနိုင်ငံရောက်တဲ့ခါမှာသူပြင်ကျွန်တော်တို့အရွယ်တွေပေါ့နော်ကိုလိုကန့်တဲ့အရွယ်တွေပေါ့ကြောင်းတယ်လို့လည်းမရဟိုမရောက်ဒီမရောက်ဆိုတော့အရွယ်တွေကကလေးတွေကလည်းတိုးလို့တိုးလို့ဆိုအဲ့အရွယ်တွေကတော်တော်လေးကျွန်တော်တို့ဘောပြန်စတဲ့ခါပြတ်တယ်လို့တွေ့ရတယ်ဆိုအဲ့ဒါကကျွန်တော်လည်းတရားပေါ့နော်ဆိုတော့ကျွန်တော်ကတော့ LA မှာကျွန်တော်ရေးလဲတော်တော်လေးကိုကျွန်တော်ဘောပြတ်ခဲ့ဒီ2003နဲ့2007ကြားထဲမှာဖျားလဲခေါ်တာပဲကျန်းလာလဲဖတ်တာပဲနောက်ဆုံးကျန်းလာကိုပါလှုပ်လိုက်ကျန်းလာကိုဖျဲပြီးတော့အပိုက်ပေါ်ပြုတ်လိုက်အဲ့ချင်ကြီးရောက်သွားကျွန်တော်မိမညီသက်ရှင်းရအောင်ကျွန်တော်မြန်မာပြည်ကနေပြီးတော့ကျန်းစာဗမာကျန်းစာကိုမှာပြီးအဲ့ဒီတော့အရင်တော့လွန်ခဲ့တဲ့10နှစ်ကျော်က14နှစ်15နှစ်တော့ကျန်းစာတော့ဒီကိုရောက်တော့အရင်ခက်တယ်
包括路上在个人路上没在进步，哦，啊啥到台北就在进来，第三就没在进步，啊我为干累的，说，没那个啥别用马比罗电嘛，哦，别比罗在啊，就那说偏比出不来卖不了，包括这种在哪里嘛，可以多些的，就可以也能偏的，但我大家我以前嘛来讲的呢，嘛这种有时来，把外边就下来没包，下来老来没包。ကျွန်တော်တို့ဘုရားခင်ကျွန်တော်တည်တွင်းထဲကနေကျွန်တော်သေတော့မယ်2007မှာဆေးရုံမှာကျွန်တော်သွေးရတယ်တရက်ကို2ပလင်းရတယ်ကျွန်တော်အစင်မပြေတဲ့ခါမှာနောက်ဆုံးပါလို့ကျွန်တော်လူမျိုးဟိုတူတူပြောရမယ်ဆိုရင်တော့ကျွန်တော်မွေးစီဝိုင်းတုံးဆွဲတယ်ကျွန်တော်ရက်တွေတော့အမျိုးမျိုးလုပ်တယ်အဲ့မှာနောက်ဆုံးကျွန်တော်ရဲ့အသက်ကဆုံးလို့အချိန်ရောက်သွားတယ်2007မှာဆေးရုံရဲ့အခန်းကားလေးထဲမှာကျွန်တော်ရက်က6ပေတလုံးမှရှိတယ်ကျွန်တော်ရဲ့ body weight က130ပဲချမ်းပါတယ်ကျွန်တော်အယူပဲရှိတယ်ကျွန်တော်ရဲ့ပေါင်လေးပါရအသားမရှိဘူးဟိုဒူးကောင်းဆိုတာအယိုးပဲရှိတော့ဒီပါးဆိုတာဒီလိုလိုက်လို့ရတယ်ညလုံးလေးပဲချမ်းတော့ HIV ဖြစ်တဲ့လူတွေတွေ့ဖို့မှာအဲ့တိုင်းပဲကျွန်တော်ဖြစ်သွားကျွန်တော်လည်းသိတယ်ကျွန်တော်ဒီတောင်တော့ကျွန်တော်သိတော့မယ်ဆိုကျွန်တော်သိတယ်ဒါပေမဲ့အဲ့ချိန်မှာတစ်ချက်ကျွန်တော်တတိရတယ်ကျွန်တော်အများနဲ့သက်သေခံပါတယ်ကျွန်တော်တို့ Iron Cross မှာကတာတီးရဲ့ချစ်စမ်းပါသူ့ရဲ့ယောက်ကတိရဆရာကြီး David Yomo ဆိုတာတချို့ဆရာတို့လူကြီးတော့သိပါလိမ့်မယ်ဆိုတော့အဲ့ဆရာကြီးကဘိန်းစားကိုပြောင်းလိုက်တာကျွန်တော်ခွဲချင်မှရှိတယ်သူလည်းအောင်စရာဘယ်လောက်ဒီသူ့ချင်းကြီးအစိုးလဲဆိုရင်အဲ့ဆရာကြီးကဘိန်းစားကြီးသူဘလို့မရတော့ဆေးကိုပို့လိုက်တော့ဆရာဝန်ကဘာပြောလဲဆိုဆရာဝန်ကြီးကသူ့အမေကိုနေသားရဲ့ဇာပနာတွေနဲ့အခေါင်းတွေပြန်လို့တော့ဆိုပြီးအဲ့ချင်းကြီးရောက်ဆိုတော့သူ့အမေကလည်းသိတယ်ဘိန်းစားရဲ့အမေပဲသိတော့သူကဘယ်လောက်ဒီဘိန်းစားလဲဆိုတော့သိတယ်ဒါပေမဲ့ပြန်ကန်လေးမှာသူ့မေကသူ့ရဲ့ခေါင်းအောင်ထဲမှာကျန်းတာအုပ်လေးထည့်တယ်။ဖွားတဲ့သူ့မေကကရင်ဖွားတဲ့ဒါမင်းရဲ့နောက်ဆုံးလမ်းမယ်ဘိန်းစားတော့ဘယ်တော့မှကျန်းတော့မကန်အောင်ပြည့်တဲ့အတိုင်းဘိန်းစားဆိုတော့ပတ်စံခိုးမယ်မိုးလေးဟိုဘယ်ကခိုးရမလဲပြီးပတ်စံရတယ်ဘိန်းစားမယ်ဒါပဲသိတာ။ဒါပေမဲ့သူလည်းသူသိတယ်သူသိကန်လေးမှာအဲ့ဒါနဲ့သူနောက်ဆုံးသူ့မေပြန်သွားပြီးသူ့အမေကအိမ်မှာအခေါင်းလိုက်ပြန်มาတယ်ဆရာဝန်ကမှခိုင်းဆရာဝန်ကလုပ်ခိုင်းလိုက်ပြီအကုန်လုံးခေါင်းလိုက်ပြန်ပါတယ်အဲ့အချိန်မှာအဲ့ဒီဘိန်းစားအဲ့ဆရာကြီးကကျမ်းစာကိုသူဖွင့်ပြီးဖတ်လိုက်တယ်ကဒီတိုင်းပဲဖတ်လိုက်ဘာ chapter နဲ့ညာ chapter ကိုမသိဘူးဖတ်အဲ့မှာဘာကြောင့်ဖတ်ပြီးလဲဆိုတော့တခင်ခရစ်တော်နဲ့ဓမြကြီးနဲ့ကရဏီကုန်းပေါ်မှာအဲ့ဒီ story လေးကိုဖတ်ပြီးတယ်အောင်ဆရာကြီးကောတယ်အဲ့မှာပဲချက်ချင်းသူစဉ်းစားတယ်တလို့ဆိုတဲ့ဓမြဒီယေရှုနဲ့တွေ့တဲ့အခါမှာယေရှုကိုတစ်ချက်လေးယုံကြည်လိုက်တာသူ့ရဲ့အသက်တာမှာကယ်တင်ခြင်းရပါတယ်ငါရောမရောက်တာအဲ့ဒီလိုသူအဲ့မှာပဲသူတွေ့တော့သူစိတ်ဝင်သူလည်းခေါ်ခဲ့တဲ့အခါအောင်စရာပဲသူလည်းအဲ့ရနေပြီးတော့အဲ့ဘက်တော့အပြင်သေမဲ့တွေကမသေးတော့ဘဲနဲ့နှစ်ပေါင်းများစွာအဲ့ဆရာကြီးဟာအေယုံဂေလိသမားကြီးဘိန်းစားဓမ္မပြဘိန်းစားတော်တော်များများသူ့အဖြစ်ပြောင်းနေတယ်ဆရာကြီးအများကြီးရှိပါတယ်ဆရာဇော်သူလင်းတို့ကြားမှုပါဆရာဆော့ဖ်ဝဲထရိတ်တို့ဒါတွေကဆရာဒေးဗစ်ယုံနဲ့နော်အသီးပွင့်တယ်သူအဖြစ်ပြောင်းလဲလာတယ်အခုတော့ပါစတာကြီးဖြစ်ကုန်ကြတယ်ဆိုတော့အဲ့ဒီဆရာကြီးတွေကကျွန်တော်ဘယ်လိုပတ်သက်လဲဆိုတော့ကျွန်တော်တို့ Iron Cross ကတချစ်ဟိုဘာလို့တော့ T1 ရှိအောင် T1 ရှိအောင်Iron Cross T1 ကခေါင်းဆောင်ကဆရာဆော့ဖ်ဝဲမှုဆရာဆော့ဖ်ဝဲမှုကလည်းဘိန်းစားဆော့ဖ်ဝဲမှုကလည်းဘိန်းစားအဲ့တော့အဲ့ဆော့ဖ်ဝဲမှုကဘာမှပြောင်းလဲဆိုအဲ့ဆရာဒေးဗစ်ယုံကိုအပြင်ပြောင်းလဲတာသူတက်တာပြောင်းလဲတော့အဲ့ဝါရှင်နဲ့အမြဲတမ်း interest ဖြစ်နေအောင်အဲ့မှာဝင်ထွက်နေတာအဲ့ရန်ကုစီတော့ဝင်ထွက်နေတော့ကျွန်တော်တို့အုပ်စုကလည်းအဲ့ဒီဝိုင်းဖွဲ့လည်းအမြဲတမ်းအဲ့မှာရောက်နေတော့အဲ့မှာတော့ချစ်စမ်းမောင်ကရောက်လာတယ်အဲ့ချစ်စမ်းမောင်ရောက်လာတော့ချစ်စမ်းမောင်အဲ့မှာကိုဘက်မှာဂီတာတီးတင်ရင်းနဲ့နောက်ဆုံး IC ထဲမှာ member ဖြစ်တော့ချစ်စမ်းမောင်လည်းပါပါတယ်ချစ်စမ်းမောင်လည်းအဲ့မှာဝါစီလိုက်သွားလိုက်ဂီတာတီးပေါ့အဲ့မှာဂီတာတီးနဲ့ချစ်စမ်းမောင်တော့တော်တယ်ဘာတော်လဲဆိုတော့ဂီတာလေးတော်တာမဟုတ်ဘူးဂီတာတီးရဲ့တော်အဲ့ဘုရားကျောင်းကအဲ့ခုနဖိစားကြီးဆရာဒေးဗစ်ယုံကိုတမီးကသွားအမဲသွားဂီတာတီးနဲ့ဘာညာသွားလိုက်ဘာတီးလိုက်လို့မသိအဲ့မှာချစ်ကြိုက်ပြီးတော့အဲ့မှာတော့အိမ်အောင်ကြပါတော့တော်တယ်ဆိုအဲ့ဒါအဲ့ဆရာကြီးတမီးနဲ့တော့အိမ်အောင်ကြတော့ကျွန်တော်တို့ကအဲ့ဆရာကြီးရဲ့အေးဝံကြီးသွားလိုက်ကျွန်တော်တို့ဒီအထူးဖြင့်ယုံကြည်သူပေါ့နော်MYC ဆိုပြီးတော့ကျွန်တော်တို့ဒီ IC တော့မဟုတ်ဘူး MYC ဆိုဒါပေမဲ့ IC ကလူတော့တော့ပါပါတယ်ဆိုတော့ကိုယ်ပဲမူပါတယ်ကိုခမောင်မတ်ပါတယ်ကျွန်တော်ပါတယ်
ဒါကဆိုကိုလေးပြလို့ပါတယ်ကိုဘာလည်းရှိကိုဘာလည်းလည်းပါတယ်ဆိုတော့ကျွန်တော်ကအမြဲတမ်းအဲ့ဆိုင်နဲ့အင်းငွေလေးပွဲတွေကျွန်တော်ဆင်းလိုက်ဆိုတာဆိုတော့ဒါပေမဲ့အဲ့မှာဆိုင်ကအမြဲတမ်းတက်တည်ခံတယ်သူ့ရဲ့တက်တည်ခံတယ်ကျွန်တော်အမြဲတမ်းကြားခဲ့ဘူးလေဘာကြားလဲဆိုသူအဲ့လိုပဲတေခံနီးမှာခုနကကျွန်တော်ပြောတဲ့ story ပေါ့အဲ့ရနေကသူနှုတ်ဘတ်တော့အပြင်သူ့တက်ကပြောင်းလဲဒါပေမဲ့ဒီနေ့တော့ကျွန်တော်လည်းရောက်2007မှာကျွန်တော်လည်းမှာဘယ်သူမှကျွန်တော်အမျိုးမင်းလာလို့မရဘူးဘယ်သူမှလည်းကျွန်တော်ရွှေလာလို့မရကျွန်တော်တယောက်တည်းဘာချမ်းစာအုပ်မှလည်းမရှိဘူးကျွန်တော်ဘေးမှာရှိတာနေကြီးဆိုတရားညဆိုတရားအဲ့ဒါ nurse မှာအဲ့ nurse မှာတွေကလည်းမသိဟိုအခုခေတ်လို့ပေါ့အခုကိုဗစ်ကာလလို့ပဲဟာဟိုဘာလဲ PPE လား PPC လားဟိုဘာလဲဟိုခါဘာဝတ်ဆုံးတယ်အဲ့ဒါနေနဲ့လာတာအဲ့ဒီကလေးကျွန်တော်ရှိလာအခုမှကိုဗစ်ကြမှာဒါတွေတော့2007เนี่ยကျွန်တော်ဆေးလာတိုက်တဲ့မိန်းမတွေက nurse တွေအဲ့လိုခါပိုင်နေတာဟုတ်တော့ကျွန်တော်ကသူတို့ကကူးဆက်ရောဂါ TV ပေါ့ဆိုတော့အဆုတ်ကကျွန်တော်အဆုတ်ကပွင့်သွားဆိုတော့ဒီနိုင်ငံကကူးဆက်ရောဂါသူတို့သိကြောက်တယ်အဲ့တော့သူတို့ကရေးတယ်ဒီလိုခါပိုင်ကျွန်တော်ဟာဘာပြန်ရောက်လဲအာဘာသာပြန်ရောက်တယ်ကျွန်တော်ဟာတော့လည်းလက်အိမ်ကိုဖြူဝါဆက်တယ်ဒီကလည်းမန်နီယာနဲ့ထက်ထက်ကာလာတယ်ဟုတ်ပြတ်တယ်အဲ့ကျွန်တော်နေတိုင်းဒါပဲရှိတယ်ဘာမှမရှိဘူးအဲ့ချိန်မှာကျွန်တော်သိတယ်ကျွန်တော်သိတော့မယ်ဆိုကျွန်တော်ဒီရောဆိုကျွန်တော်သိတယ်အဲ့တော့တခုတတိယပဲအဲ့ဆရာကြီးရဲ့ story လေးကိုတော့ဒီချိန်မှာကျွန်တော်မှာ Bible လည်းရှိပါမရှိအဲ့တော့ကျွန်တော်ဘာလုပ်လဲဆိုယေရှုပြကျွန်တော်ခေါ်ပြီးဒါကြောင့်ကျွန်တော်ဒီတစ်ချိန်ကိုကျွန်တော်အရင်ဘယ်ရောက်ကျွန်တော်ဆိုတယ်ဒီတစ်ချိန်ကိုရေးပြီးတဲ့ sample လေးရတိပြုတဲ့ညီညီလေးဒါ sample ဒီ area လာနဲ့ကျွန်တော်တွေ့နေတဲ့ဒီတစ်ချိန်ကိုခုနယေရှုဒီတစ်ချိန်ကတော့ဟိုဓမ္မချင်းလေးပါဒါပေမဲ့ဒီ verse ကိုသူနဲ့ကျွန်တော်တိုင်ပင်ပြီးတော့အဲ့လိုဖြတ်တဲ့ကန်လေးကိုလုပ်လိုက်တာဒီချင်းကိုအရင်ဟိုအမြင်ရောက်နေရတယ်ဆိုတော့ကျွန်တော်အဲ့စင်းမှာသေကန်နေမှာကျွန်တော်တခုပဲကျွန်တော်ဘာသတိရလဲဆိုငါသေသွားရင်ငါမိမလည်းငါကလေးတွေဘယ်လိုဒီ American နိုင်ငံမှာဘယ်လို survive ဖြစ်လဲဒီလေးလုံခဲ့တဲ့စချောင်းနဲ့စဉ်းစားကြည့်ကျွန်တော်အဖြစ်ရှိတယ်နောက်ဆုံးကျွန်တော်ရှိပြတာကျွန်တော်မသိကြဘူးကျွန်တော်မသိကြသေးဘူးအဲ့တော့ယေရှုဗျာအသက်ရှင်ဆိုရင်ကျွန်တော်ကိုကြပါကျွန်တော်ကိုရောတွေအသက်ပြန်ပေးကျွန်တော်ပါစတာလို့မလည်းပြောရဗယ်လို့မလည်းပြောသီးလို့ဆရာလို့မလည်းမတော်ကိုရောကျွန်တော်အသက်ပြန်ပေးရင်ကျွန်တော်ကိုရောတွေကျွန်တော်အသက်ရှင်ပါမယ်ကျွန်တော် I promise ပေးတယ်အော်ဆရာကောင်းတယ်တော့ hallelujah အသက်ရှင်တဲ့ဘုရားဆိုတတ်တည်ထူချက်ချင်းပဲကျွန်တော်ကအမတမပူလောင်တဲ့ဟိုတန်ကိုမိဖို့ပြီးထိုးလို့ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာအဲ့ဒီပူလောင်ခြင်းချက်ချင်းကျွန်တော်ရဲ့ခန္ဓာကိုယ်ဆင်းရောဘာလဲအချက်ဘူးလားခေါင်းလေးစီးတယ်နောက်ဆုံးခြေတော့ကနေပြန်ထွက်သွားကျွန်တော်တော့ဘာဖြစ်လဲဆိုငါမပြေတော့ဆိုကျွန်တော်သိတယ်သူပြရှင်တော်တိုင်းပုံချပါစေအော်ဂျေကော mindset ချက်ချင်းပြောင်းတယ်တော့ဘယ်ရောက်တကူရောက်လာပြီဆိုတင်းရဲ့ mindset အကုန်ပြောင်းတယ်အာမင်အာမင်လူမြည်ဒီကပြည့်လို့ရှိပါပဲလေဟောင်းတော့ရပါပဲလေအထုံပြောင်းတဝက်ပြောင်းလာမို့တော့အထုံပြောင်းတချို့ကကိုတို့တစ်ချင်းပြန်ဆိုပါလားအဲ့ဒါတဝက်ပြောင်းလာဆိုလို့ရတော့ကျွန်တော်တန်ကြလေးလားဆရာမပြောတယ်ကြားသားကိုကြံနေတာပြီလားဆရာမပြင်နေတော့ကြားသားလေတန်ကြလေးလားကြာပါသေးတယ်အများကြီးဆိုရနော်အခုပူတော်ဆိုလို့ရတယ်ဘာလို့ကျွန်တော်ဘေးမရှိတော့ဘူးချာကျွန်တော်မွေးစွာလို့တော့တကယ်ပြောတာကျွန်တော်သိဆိုတော့ကျွန်တော်မွေးစွာတဲ့ဘေးမရှိဘူးဆိုတာအခုပူတော်ဆိုလို့ကောပူလဲဟိုကီးလေပူအော်နိုင်ဆိုလို့ရကျွန်တော်အခုပေါ်ပြန်လာ9ချိန်ရှိပြန်လိုက်ငွေတုံးနဲ့လိုက်အခုနောက်ဆုံးကောက်လဲငွေတုံးနဲ့လိုက်ဒီကိုဗစ်ဖြစ်တဲ့ကာလမှာငွေတုံးနဲ့လိုက်စိုင်းထိုးပါကျွန်တော်စီးလို့ကျွန်တော်တဝက်ပြောင်းလာမို့ဟောင်းတော့ရအကုန်ပြောင်းနေတာဖြစ်တယ်။ကိုပြတ်ကျွန်တော်တိုင်းကိုကြည့်ပါစေ။ဟာလေလုယာ။အာမင်။တကယ်အောင်လို့ဆိုတော့ဘုရားရဲ့မင်းတို့ကိုအချင်းကျွန်တော်ချက်ချင်းမဆက်တော့ငါမသိလို့ဆိုချင်တယ်။ကျွန်တော်26ရက်ကြာတဲ့ခါမှာကျွန်တော်ဓာတ်မှပြန်ရတယ်။အေးစွပြန်ရတဲ့ခါမှာကျွန်တော်ရဲ့အဆုတ်ကအစ်စ်တိုင်းဖြစ်နေတယ်။အဲကျွန်တော်တိုင်းပုံကြည့်ပါစေ။ဟာလေလုယာ။အော်ဆရာအဆုတ်တင်သိပေးအောင်ပြန်ပြန်ပေးပြီဆိုဘုရားဘုရားပြောအကုန်လုံးပြောင်းလို့ဖြစ်တယ်။အာမင်တယ်ဆိုရောက်စီတိုင်းကျွန်တော်ဘာပြောလဲကျွန်တော်အခုအရာပြောင်းလဲပြီးတော့
ကျွန်တော်တရားလည်းမဟုတ်တယ်ပေါ့ကျွန်တော်တရားဟောဆရာကိုကျွန်တော်မြင်တယ်ပြောတယ်ကျွန်တော် reverend လည်းမရှိဘာမှမဖြစ်ကျွန်တော်ဘာမှမလို့ကျွန်တော်ယေရှုကိုကျွန်တော်သူနဲ့ကျွန်တော်နဲ့ဗြိဉ္ဉ်ပြုခဲ့တယ်ဘုရားခင်ကျွန်တော်နဲ့စီးပွားကိုဗြိဉ္ဉ်ပြုလိုက်တယ်အဲ့ဒီခါထဲမှာကိုရောကျွန်တော်အသက်ပြန်ပေးကိုရောတို့ကျွန်တော်အသက်ရှင်တယ်ကျွန်တော်တို့ဘာစကားရှင်းရှင်းအသက်ပေးအသက်ရှင်တယ်ဘာလို့လဲခရစ်တော်ပဲဖြစ်တယ်ကျွန်တော်ဘာ reverend လည်းမဟုတ်တရားဟောဆရာလည်းမဟုတ်ဘာမှလည်းမဟုတ်ကျွန်တော်ခရစ်တော်ခိုင်းတာလို့ကျွန်တော်ဒီနေ့ဒီကိုရောက်လာဖြစ်တယ်ဒီနေ့ဒီကျွန်တော်အသက်ရှင်တာဖြစ်တယ်အာမင်ရောက်ဒီနေ့ကျွန်တော်ဖျားကျေးဇူးတော်ကျွန်တော်တက်ပြန်ရတယ်အဲ့ရနေကျွန်တော်နေ့တော့ခံတယ်2009မှာကျွန်တော်7မှာပြောင်းလဲတယ်2008မှာကျွန်တော်လုပ်သေးတယ်ကျွန်တော်သတိတယ်ဒါ2009မှာ January စတယ်ကျွန်တော်တို့နေရာကိုလုံးထွက်ပြီးတော့ရုပ်ကြီးတစ်ခုနဲ့အချိန်ပြည့်ဒီနေ့ American နိုင်ငံမှာကျွန်တော်အဲဒီမှာနေပါတယ် Los Angeles မှာနေတယ်2009 January စကျွန်တော်အချိန်ပြည့်ဝင်ခဲ့တာဘုရားခင်ကျေးဇူးတော်အောင်10နှစ်ကျော်ပြီဖြစ်တယ် Hallelujah တရက်မှမငဲ့ဘူးတရက်မှအကျွေးမရှိဘူး Hallelujah တို့ဘုရားရှင်တော်တိုင်ဖို့ကြီးပါစေအာမင်ဒါကြောင့်ကျွန်တော်ဘာပြောချင်လဲဆိုတော့အဲ့ရနေကျွန်တော်ဒီနေ့ဘုရားတော်လိုက်လာတဲ့အခါမှာကျွန်တော်များစွာနိုင်ငံတွေသွားတယ်ကျွန်တော်ဒီကမ္ဘာလုံးသွားတယ်ကျွန်တော်ခုနကပဲဆရာတို့ပြပြတယ်ကျွန်တော်သွားတယ်ယူရိုသွားတယ်ယူရိုမှာလည်းအများကြီးကျွန်တော်ပုံမှန်တိုင်းတွေ့တယ်ဆိုတော့ဘာတွေ့ရလဲဆိုတော့ဒီနေ့လည်းကျွန်တော်သွားတဲ့အခါမှာကျွန်တော်ဘာတစ်ခုဆိုနေလဲဆိုတော့ကျွန်တော်တို့ခရိယန်တော်များများကခရစ်တော်ကိုမရသေးတဲ့ခရိယန်တွေအများကြီးရှိတယ်ဟုတ်ပြီနော်ကျွန်တော်ပြောမယ်နော်ဘာမရသေးလဲခရစ်တော်မရသေးတာနော်ဟိုကျမ်းစာမရလို့ကျွန်တော်မပြောဘူးနော်ခရိယန်လည်းဘာရလဲခရိယန်လည်းဘာရလဲကျမ်းစာရတယ်နော်ရှုံးတယ်မလေးကျမ်းစာနဲ့ပေါက်လိုက်လို့ခါလွတ်တော့ကျမ်းစာရတယ်ဒါပေမဲ့ခရစ်တော်မရတဲ့ခရိယန်တွေအများကြီးရှိတယ်ဟုတ်ပြီနော်ဘာလို့ကျွန်တော်ကိုယ်တိုင်ခရစ်တော်မရဘူးကျွန်တော်အသက်39နှစ်မှကျွန်တော်ခရစ်တော်ကိုကျွန်တော်ရတာကျွန်တော်ခရစ်ယာန်ပဲဒါကြောင့်ကျွန်တော်ဒီနေ့ဘာကျွန်တော်ဖြစ်လဲဆိုတော့အခုချိန်မှာကျွန်တော်ပြောချင်တယ်ဆိုတော့အရင်ချိန်ကတော့ထားလိုက်တော့ခရစ်တော်မရတယ်ဘာမှမဖြစ်ဘူးဟာအလုံးသွားလို့မယ်ပြန်လိုက်ပတ်စံရရင်ဒီနေ့ပါတီလုပ်မယ်ဟာကလပ်သွားမယ်ဘာညာရတယ် it's okay ဒါပေမဲ့ဒီနေ့တော့နည်းနည်း be careful ဒီနေ့ကတော့အလုပ်လုပ်မရတော့ဘာလို့လုပ်မရဆိုတော့ဘုရားခင်ကျွန်တော်တို့ပေးထားတဲ့အချိန်ကစိတ်သွားပြီဖြစ်တယ်အချိန်စိတ်သွားပြီဘာစိတ်သွားလဲအချိန်စိတ်သွားတယ်အချိန်စိတ်သွားပြီအဲ့ဒါဒီထားလို့ပဲဆိုတော့တချို့ကတော့မသိတော့ခရစ်တော်မရတော့အဲ့တိုင်းပဲကျွန်တော်အများကြီးကျွန်တော်ဒီညီကိုတွေကျွန်တော်ချစ်တယ်ကျွန်တော်ဒီနေ့လိုက်ပြီးတော့ကျွန်တော်ဒီဘဝလေးကသူတို့လွတ်မြောက်ဖို့ကျွန်တော်ဒီနေ့သူတို့ကိုဘုရားနဲ့မိတ်ဆက်ပေးတယ်ဘုရားရဲ့တကူနဲ့ဘုရားရဲ့ဝိညာဉ်နဲ့ကျွန်တော်တို့တို့မှာရဖို့ဘုရားတက်ရဖို့ကျွန်တော်ဒီနေ့လိုက်ပြီးတော့ဆွတ်ထုတ်ဒါကိုကျွန်တော်သွားနေရဖြစ်ဆိုတော့ဒီနေ့ကျွန်တော်များကျွန်တော်ဘာတွေ့လဲဆိုတော့ခရိယန်တော်များများဘာမတွေ့ဘာမရအောင်လဲဆိုတော့ကျမ်းစာတော့အရင်ကကျမ်းစာနဲ့အရင်တက်တယ်ဒီခေတ်မှာကျမ်းစာတက်တယ်အရင်ကျမ်းတက်တယ်အရင်ပေါ်လာဘာလို့ကျမ်းစာကြောင်းဆိုတာဒီခေတ်မှာတအားလွယ်သွားပြီအရင်ကတော့ဆရာတို့ငယ်တော့ကျမ်းစာတော့မလုံးတော့ဆရာဟုတ်တယ်နော်တက်ဖို့ပတ်စံတယ်မလွယ်ဘူးအခုရင်လည်းမလွယ်ဘူးဘုရားကျောင်းကတက် sorry ကျမ်းစာကျောင်းကတက်ဖို့ဘေးကနေ recommend လိုက်ပေးရတာဟုတ်တယ်နော်ဘေးကဟိုဆရာကြီးကထောက်ခံပေးရတာဟုတ်ပါလေဒီကလေးကပြောင်းလဲတဲ့ကလေးတကယ်ဘုရားချစ်တယ်မှုတော်ဆောင်မှာမလို့ကျွန်တော်ကိုယ်တိုင်စိုက်လို့တဲ့သူ့ကိုကျမ်းစာကျောင်းမှာလက်ခံပေးပါအဲ့လိုတက်ရဒါပေမဲ့အခုကိစ္စလို့မဟုတ်တော့ဘူးအခုကိစ္စဘယ်ကျမ်းစာကျောင်းမှာပဲသွားကြမှာonline ကနေလည်းဒေါက်တာဘွဲ့လေးယူလို့ရတယ်ဒေါ်လာ1500ပဲကုန်တယ် US ဒေါ်လာ1500ပဲကုန်တယ်ဒေါက်တာရမယ်ကျွန်တော်တို့လာပြီးဆက်လာဆရာတို့လုံးနဲ့1500ပဲကုန်တယ်ဒေါက်တာယူပါလားအမလေးတကယ် online ကနေပြီးတော့ reverend pastor ယူရတယ်အများကြီးပဲအမှန်တရားလေခင်ဗျားတို့ဘယ်လိုတက်တာလဲလို့ကျွန်တော်သိချင်နေတာဆရာတွေဘာမှတက်ချင်ဘူးဘာဒီစတေဒီတော့ဘာလို့လဲသူတို့မင်းနဲ့မင်းကိုသုံးဖို့တရားဖြစ်လဲအဲ့ဒါပြီးတာလေလက်မပို့ပြီးလိုက်ဟောကောင်းလိုက်တာပြီးတော့ဒါပေမဲ့ပတ်စံတော့အရင်တွေ့ရတယ်ပတ်စံယူလို့ရတယ်အဲ့တော့ဘာဖြစ်တာလဲဆိုတော့ကျန်းစာတက်တယ်လို့ဒါများကြောက်စရာကောင်းတယ်ကျန်းစာတက်တယ်ကြောက်ကောင်းတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်ုံကဒီမှာဘာပြောတာလဲဆိုသားတော်ကိုမရတဲ့သူကဘာဖြစ်လဲအသက်ကိုမရဘူးတားတော့ဆိုဘာလို့ပြောလဲခရစ်တော်ပြောတာခရစ်တော်မရရင်ဘာမရဘူးလဲတက်မရဒီနေ့ကြောက်စရာဘာ
ဘာဖြစ်လို့ကျွန်တော်ကလိုက်ပြောနေလဲဆိုအခုခုနပြောတဲ့စကားလေးပြောကျွန်တော်အချိန်စေးသွားပြီဒီမှာလည်းသတိထားပါဒီပုံပေါ်မှာဒီမှာလူငယ်တွေအများကြီးပြည်လူလက်တွေကျွန်တော်အများပြောအရန်ပြောဘာလို့လူငယ်တွေက next generation မှာတကယ်တော့အရန်ရေးကြည့်ဒီနိုင်ငံမှာဖျားတကယ်ရဖို့လိုတယ်ဒီနေ့အမေရိကန်တွေကိုလည်းဖျားမရဘူးဖျားမရတော့တဲ့အမေရိကန်တွေအများကြီးပဲအခု Republican နဲ့ပါပဲဟာ Democrat ချာအဲ့ဒါဘယ်လိုကြည့်လဲခရီးရည်ပဲခရီးရည်ပဲဘိုင်ဒန်လည်းမှာပါညာမဲသူလည်းရေးတယ် Jesus love ကဘာ love ညာ love ပဲချားတယ်ခရီးမွေးွားတယ်ဖြတ်ပြီးွားတယ်ဖြစ်ပါလေလူဆက်ဆံပြီးွားတယ်လို့တာပြီးတာဒီဘက်ကမပေးဘူးလေဒီဘက်က Republican မပေးဘူးငါတို့တောင်အောင်ပြီနှုတ်ကပတ်တော်မှာအောင်ပြီလေငါတို့အောင်ပြီဟုတ်ဒီနေ့ကျွန်တော်အမေရိကန်မှာဖြစ်နေတာအခုဒီမှာမဲပေးလို့ရတယ်လူများမဲဘောလို့ရတယ်ကျေးဇူးတွေလက်ထောက်ပါအိုးအများကြီးပဲဒီတင်းတော့ဆက်လို့ဘယ်သူပေးမလဲမကြီးပြတယ်ဘယ်သူပေးမလဲမေးတာဟမ်အာမင်ကျွန်တော်နဲ့ Trump နဲ့အမျိုးလည်းမတော်ဘူးနော်အမျိုးတစ်စက်ပါလည်းမတော်ဘူးသိလည်းမသိဘူးမြင်လည်းမမြင်ဘူးကျွန်တော်သူ့စီကလည်းဘာမှလည်းမရဘူးဒါပေမဲ့နှုတ်ကပတ်တော် stand လို့ကျွန်တော် stand လို့မှာဖြစ်တယ်အာမင်အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်ဟုတ်ပြီနော်ဘယ်သူ stand လို့လဲနှုတ်ကပတ်အခု Biden တဲ့ကျွန်တော်ကငွေထဲကကုန်သွားနေတယ်တနာပါတပြားမှမကျန်တော့ဘူးဒါလေးပဲကျန်တော့ပတ်စံပြတယ် In God we trust ကိုဖြုတ်တယ် Be careful လာပြီနော်လာပြီလူငယ်များသတိလားဒီခြားလေးတော့မေး please ညညနဲ့တရက်ကျွန်တော်တို့နဲ့9နာရီကျွန်တော်သွားပြီကျွန်တော်တခြားမျိုးကို Mississippi တိကျော်ကောင်းမောဒီနေ့ကဘုရားသခင်ဆုံးပြီးလို့ဆုံးပြတာဖြစ်တယ်အာမင်ဒီခြားတော့ဘိုင်ဒန်တို့ဖွဲ့တဲ့ရင်အဲ့ဒီ In God we trust ကိုဖြုတ်အဲ့တော့ဒီကိုတယောက်ကျွန်တော်ပြောတယ်ကျွန်တော်လည်းရခဲ့တဲ့ဒီကိုတယောက်သူကယုံကြည်သူပဲထရရဲဘာဖြစ်လဲဟိုကပြောတာဒီကပြောတာများကျွန်တော်ကဟိုမင်းအဲ့မပြောနဲ့မင်းကမင်းတော့ပေးလို့ရတယ်မင်းဘယ်သူဘောလုံးလဲကျွန်တော်ဘိုင်ဒန်တို့ဖို့ပေးမယ်မင်းကခုပြောမယ်အဲ့ပတ်စံမင်းအဲ့ဒါပတ်စံထုတ်လိုက်ပတ်စံရှိတယ်အဲ့မှာဖတ်လိုက် In God we trust အဲ့ဒါကိုဖြုတ်တယ်အဲ့ဖက်မှာမင်းသွားပြီးတော့မင်းမဲတပြောင်းမင်းသွားပြီးလို့ရတယ်နော်ပြီးလို့ရတယ်ပြီးပြီးကိုယ်နဲ့ပြန်လို့ရှင်းအာမင်ကျွန်တော်တို့ပြောကိုယ်နဲ့ပြန်လို့ရှင်းဘုရားတော့ငါ့ဘက်မှာမနေရပြောဘာဖြစ်လဲရန်သူပဲငါ့ဘက်မှာမနေရန်သူချမ်းတော်ပြောပြီးသားဒါကြောင့်မို့ကျွန်တော်ဒီချိန်မှာအရန်ရေးကြည့်တယ်နော်အသက်ရှင်နေရေးကြည့်တယ်ကျွန်တော်တက်တာမှလည်းတကယ်စမ်းစစ်ဖို့ရေးကြည့်တယ်ဘာလို့ကျွန်တော်တို့ကဟိုလူစကားနဲ့ပြောရင်လေဟိုထောင်နှခမ်းပေါ်လမ်းလျှောက်တော့ကြောက်လားမသိဘူးဘာမှစကားမှကြောက်နေနော်ထောင်နှခမ်းပေါ်ပါပဲလေလမ်းလျှောက်တယ်ကြောက်လားကြောက်ပါနော်ကြောက်နေရတယ်ချောချင်းရောတော့ထောင်ကြပါမှာအခုကထောင်နဲ့ပုံဆိုးတယ်ဒီချိန်ကဒါကြောင့်အရင်ရေးကြည့်တယ်ကျွန်တော်ဒီနေ့ဖေးရသွားဆိုကျွန်တော်သွားတာကျွန်တော်သွားတဲ့နေရာထဲမှာကိုဗစ်ဖြစ်တယ်တကယ်ဖြစ်တာကျွန်တော်သွားတဲ့အိမ်မှာလင်းနေတော့ဖြစ်တာဆရာရဲ့အိမ်မှာလာတဲ့ကျွန်တော်ဟိုတယ်မှာတဲအိမ်မှာလာခဲ့ပြီပါအိမ်မှာကောင်းကြီးဖြစ်ချင်တော့ကဲကွာသွားတယ်လာတယ် In the name of Jesus ကျွန်တော်သွားအိမ်ကျွန်တော်လူများများဘာလို့တို့လူများများဖြစ်တယ်ကျွန်တော်သွားပြီအမလို့သွားပြီရတယ်ဘုရားသွားခိုင်းတာကျွန်တော်ဘုရားသွားခိုင်းတော့ကျွန်တော်လည်းစူပါမန်မဟုတ်ဘူးဟုတ်ပါစပိုင်ဒါမန်လည်းမဟုတ်ဘူးဟမ်ဟုတ်တယ်ဆိုပြောချင်တာပါလဲဆိုအခုအရေးကြီးတာကျွန်တော်တို့အသက်တာမှာနံပါတ်1ကျွန်တော်တို့ grade တော်အသက်ကိုရဖို့ရည်ကြီးတယ်အာမင်အသက်ရရင်အဲ့အသက်ကနေအတွင်းကနေပြီးတော့ဒီဘယ်လိုအသက်ရှင်လို့အဲ့အသက်ကအဲ့ဝိညာဉ်ကတင့်ကိုလမ်းပြမှာဖြစ်တယ်
阿妹，阿哥可以呀，啥嘛呢？忙不哟。路里边来摇，伢里边的呢，今年，说把都都路里头比不比嘛？把都路嘛，快家摆奶奶，啊，天天嘛，都路天嘛，爸妈没去，70多了都路，哎，那多标呀，国内的呢，羊皮啊，羊皮啊，啊，不多啊，把皮路里弄，咱们目标把皮的啊，伢里边，弄个那里干么地？哪里不地？哪地两个了？培养不摘点的嘛，马路里弄的呀。好嘞，路呀。他们他们就没弄。所以今天知道了，有时他做了嘛，喏，所以知道大家都那个人就顾见多了，喏，那个人吃多的嘞。知道那边我是设计啊，那边我是啥？看你懂，那个是有计啊，那边懂。啊，sorry，那边是谁个啦？那边我是看你就谁，那个身高很多的。那边我是看你就谁，那个身高。阿哥来说那个咯，路球罗伊通常是比赛，啊，今年社会的目光没来不上家的，好没有？啊，今年的我带动路上加路，加拉钱要入地个，他这边大约就啥加路，那个就别办没，路球罗伊通常是比赛，啊，今年社会的目光没来不上家的。啊，今年那个带动农手加入，加拉钱要入你的个，他的片大约就在加入，加拿大那个人要出来的嘛，这边高级批发税，阿妹，所以那个人把过来说，通常是你在，今年把多少呢？收嘞，我们知道嘛，收微比，啊，今年收嘞，得高嘞，为年的保住保派的话嘞。不要期望过个的，不要跟那个东西去的。阿妹，咱们没必要我们把这个了，啊，今年的我嘞，带动农手加老，都阿妹嘛吧，老是了吧嘞，不要讲就是我阿妹比了，把路开嘞，带两对不啦？带两，刚带两对不啦？不路带。都差来了 ，total loss。刚才多了呀，没有带点喽，带点。然后如果多了对不？多了，如今多了，爸妈对不对啊？这个啊，这个对不对？cruise 的么？Euro 嘛，这个 cruise 的么多少次？啊，弄个的2015哦。Euro 啊，就挪威马拉啊，那种哦，对吧？那个挪威马拉点嘛，cruise 点嘛就好吃，所以点么也吃，哎，那都啊我，Euro 边的呀，你都3times 对吧？马路来说，点么来吃家，对吧？点么是啊，香的，对吧？洋菜，哎，cruise 点么伊，哦，你都吃到3times 呢，啊，香的也比我高嘞，西路来也高嘞。伢一比多啊，伢没一不多啊，但伢都没马路，哎，点么考虑的嘛？啊，高东西呢，我代表，哎，伢我看啥了，对吧？啊，老伢做的9年嘛，把那内幕用，哎嘛，要你那讲的嘛，说，哎，我做看啥了？哎，这里呀要了多少？哎，当家的有多少？当家多少？点么啊？全部毛面糊，这边毛面糊，这边爬都没有，哎，这边才爬多少来着？哎嘛，点么多啊，事情还没到多嘞，点么看的呀？点么听的呀？要你，哎，点么呀？龙啊，ဒီဟောကကက်ပတင်ကလုံးဝဒီဝီဒီယိုမကန်ရဘူးပဲလေအဲ့ဒီတင်မောနစီကဘာလို့လဲအဲ့နောက်ကနေလို့သူကအဲ့နစီအဲ့တေးတေးတင်မောနစီကဒီ cruise တင်မောအကြည့်ယူသူတို့เนี่ยမှာတွန်းတာဟာအရင်တော့ဆက်တွန်းတယ်အဲ့ဒီမှာသူတို့နေရာနဲ့ကတ်နေတာပဲပြပြဟောထိတာနဲ့အဲ့ကြောက်တော်ကြီးတိုက်တယ်အရန်တင်ရပါအဲ့ဒါပဲဒါတော့သူတို့လုံးနေချင်တယ်အဲ့တင်မောအကြည့်ယူအဲ့တေးတေးလေးနစီကတွန်းတာတော့ကျွန်တော်ကတော့ဟိုးတော့မှတော့ကြည့်တာဟောတော့တင်မောရအကြည့်ရဟိုးတော့မှတော့ကြည့်တယ်
ကြာအိတော့ရောဟိုဒါလေးနဲ့တူကပ်ပြန်လာတယ်ဟိုဝါကီတိုကင်းနဲ့ဆင်းလာပြီးတော့အဲ့နောက်ကလာပြီးတော့အဲ့ဒီနှစ်ယောက်နဲ့သူကအောက်ကလူနဲ့သူကစကားပြောကျွန်တော်အကုန်ချမ်းနေတွန်းလာတယ်မို့ယူရုပ်ဒီနေ့လေဒီလောက်ကြီးတဲ့တင်မို့ယူဘာလို့လဲတွန်းလာရွေ့ဒီနေ့လေဒီတိုင်းပဲနှုတ်တော့ဘာလို့လဲအချင်းချင်းဘာလို့ခိုင်းလဲတိုက်ရမယ်နောက်ပြီးတော့ဘာဖြစ်လဲတွန်းရမယ်နိုးလာပြီနိုးတော့သိပါလေအားလုံးတချို့ကမနိုးလို့ပါအလန်းသုံးခုထားတယ်အမလေးတခုတော့သုံးခုဂုံမထားဘူးဟိုကဒိန်ဟောသုံးလို့ထားသုံးခုချမ်းမှာနိုးတယ်လို့ရှိတယ် Oh my god သူကတော့မသိပတ်ဝန်းကျင်နိုးပြီးသူလောက်တာအဲ့လိုလို့ရှင်းနေအဲ့ဒါဆိုဒီနေ့လေဟုတ်ပြီတော့ကျွန်တော်အသိတော်တွေမှာဝိညာဉ်ရမှာအိပ်ပျော်နေတယ်အများကြီးရှိတယ်အာမင်ဒါကြောင့်ခုနတဘာဝကြီးဖတ်သွားတယ်တော့တော့သိကောင်းတယ်ဘာဖတ်သွားလဲသင်ချတော့လင်းတော့သင်ရဲ့အလင်းပါပဲလေရောက်လာပြီဟာလေလုယာဟာလေလုယာအလင်းတော်ဘူးလေအလင်းရှင်ဘူးလေယေရှုရောက်လာပြီကိုအဲ့ယေရှုကျွန်တော်နဲ့ပါလာတယ်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်သင်ယုံလားသင်ယုံရင်ယုံကြည်တဲ့တိုင်ဖြစ်မယ်အာမင်ဒီနေ့တကြောင်အလကားကျွန်တော်တို့ကံကောင်းလို့တက်ဆံလို့မဟုတ်ဘူးလူစီစဉ်နဲ့ဆောင်ပြတာမဟုတ်ဒီဆရာနဲ့ကြောင်လည်းမသိဘူးအခုမှသိတာမနေ့ရပါ sorry မနေ့ကဓမ္မဆိုင်မှာသိတာစက်တော် sorry တော့အဲ့ဒါတရားမေးပါပြန်ရိုက်နေဒီမှာဒီချမ်းမာတယ်မစားပါဘူးမစားပါဘူးဆရာစကားပဲပြောတာအဲ့ဒါလေထည့်ပြီးတယ်ပါသွားလားဆရာပါမသိဘူးဆရာလည်းကျွန်တော်မနေ့ကကျွန်တော်တွေ့တာမသိဘူးမသိပဲလေဘယ်လိုလုပ်ဒီမှာဆရာကကျွန်တော်ကိုပလင်နေလာပေးတာလေဆရာကပလင်ပေးတာမဟုတ်ဘူးဖခင်ကပလင်ပေးတာဖြစ်တယ်အာမင်ဆရာပေးလို့မရဘူးမထင်နဲ့အဲ့ဒီနေ့ဒီသင်းတော်မှာရှိတဲ့လူတွေကိုဘုရားပြန်ချစ်တယ်အာမင်ဘာလို့ဒီသင်းတော်ကလူတွေကဘုရားကိုချစ်တယ်အာမင်ဒါကြောင့်ဘုရားပြန်ဒီနေ့ကျွန်တော်တို့ဆုံးဖြတ်ပြီးလကားမို့ဘာလို့ပို့လဲတင်ချတော့လင်းတော်နဲ့တင်းရနေပါမလဲရောက်ပါပြီဒီနေ့အလေးရှင်ဒါကြောင့်မလို့ရှင်ရောခါကြီးပြစ်ထဲမှာယောဟန်ကဘာပြောလဲဆိုငါဟာအလေးရှင်မဟုတ်ဘူးတဲ့လူတွေကယောဟန်ကိုပြက်ကကယ်တင်ရှင်ထင်နေတာယောဟန်ဘာလို့ဆက်ယောဟန် no ငါအလေးရှင်မဟုတ်လေအလင်းရှင်ကငါတော့မရောက်လာပြီဘယ်လိုလဲခရစ်တော်ဖြစ်တယ်ဒီနေ့ဒီမှာရှိတဲ့ညီမရောက်စီတိုင်းတင်တို့ရဲ့အသက်တာတွေကိုခရစ်တော်ကဒီနေ့ညမှာတင်တို့ထဲကိုဝင်มาဖြစ်တယ်အာမင်လုံးတော်ကဖတ်တာပါဒါကြောင့်ဒီမှာပြောနေတယ်တိုက်တွန်းလို့အဲ့ဒီလားဒီနေ့ခရစ်ရဲ့အိမ်ကအများကြီးပဲအသင်းတော်တွေမှာအဲ့ဒီတော့မှာပြန်တော်လေးသွားပြီးတက်အောင်ပြောနေတာဒါပဲတော်သူလိုက်ကမကောင်းလားကောင်းပါလေဒါပေမဲ့မဟုတ်ဘူးမရှိခရစ်တော်ကကျွန်တော်လောကမှာလာပြီးပိုးစိုးပက်ဆက်ကျွန်တော်တို့ကိုအသေးခံတယ်ဒုက္ခဆင်းရဲကြပြီးကျွန်တော်တို့ကိုကယ်တယ်အသွေးနဲ့ကယ်တယ်အသက်နဲ့ကယ်တယ်ဒီတော့ပဲကျွန်တော်တို့ဘုရားကျောင်းလေးနဲ့ရောက်ဖို့တော့ပဲမဟုတ်ဘူးဟာလေလုယာအာမင်ကျမ်းစာကဘာပြောလဲဆိုတော့ရှင်ရောကခရစ်ခန်းကြီးဆက်လေးအငယ်ဆက်လေးကိုကျွန်တော်ဆက်ကြည့်တယ်ရှင်ရောကခရစ်ခန်းကြီးဆက်လေးငယ်ဆက်လေးမှာဘာပြောလဲဆိုငါမကဆိုဒီကားတဲ့ခရစ်တော်ပြောပြီဒါခရစ်တော်ပြောတဲ့စကားပေတရုပြောတာမဟုတ်ပေါလုပြောတာမဟုတ်ဒါဘူးပြောတယ်ငါမကဆိုဒီကားဆိုခရစ်တော်ကိုလည်းပြောတာငါမကဆိုဒီကားတဲ့ငါကိုယုံကြည်သောသူတို့သည်လာပြီငါကိုယုံကြည်သောသူတွေငါပြုသောအမှုတို့ကိုပြုလိမ့်မည်အာမင်မပြီးသေးဘူးထိုအမှုတို့နဲ့သာ၍ကြည်သောမှုကိုလည်းပြုလိမ့်မယ်အာမင်ဒီဘုရားကျောင်းလေးနဲ့မှာပဲတက်ပြီးကျွန်တော်ဘောပြီးတော့ခရစ်တော်နဲ့အိပ်ပျော်ခြင်း no ကျွန်တော်ဒီခရစ်ယာန်အများကြီးကျွန်တော်အများခံစားရတယ်အခုကိုဗစ်မှာခရစ်ယာန်တွေအများကြီးပြတ်သွားကြဟာဗျာတင်ထားတော့လင်းတော့အဲ့ဒီပဲသိတာအဲ့ဒီပဲသိတာဒီလိုဒုက္ခဘေးကာလမှာဒီလိုကာ
ပြီးတည်သွားဖို့မဟုတ်ဘူးရောပြီးယောဂတွေရောက်ဖို့မဟုတ်ဘူးအာမင်အေးတားတော်ကိုမရရင်တော့မသိဘူးတားတော်ယောဂအောင်စားခဏရှိငယ်ကိုမှမပြောလေခရစ်တော်ရဲ့ဝိညာဉ်ကိုမြတ်တော်ခရစ်တော်နဲ့မဆိုင်ဘူးဖခင်ပြောတဲ့နှုတ်ကတော့အယံရှင်းတယ်ကျွန်တော်အယံကြိုက်ခရစ်တော်ရဲ့ဝိညာဉ်များခရစ်တော်မှာပဲလေမဆိုင်ခရစ်တော်နဲ့မဆိုင်ခရစ်တော်တော်ယူလားမယူဘူးမိတ်ဆွေကျွန်တော်နဲ့မပတ်သက်တဲ့ကျွန်တော်မယူဘူးကျွန်တော်မိမကျွန်တော်နဲ့ဆိုင်တယ်ကျွန်တော်သားသမီးကျွန်တော်နဲ့ဆိုင်တယ်လာမထိနဲ့ထိလို့မရဟုတ်လားဟုတ်လားဟုတ်တယ်ဘယ်သူမှဆောင်းလို့မရဘူးဟိုအမေရိကန်ကြီးပဲပြီးပြီးဟိုဂျာမန်ဘောအကောင်ပဲကြီးကြီးဟိုရက်စလင်းအကောင်ပဲပြီးပြီးဟိုဘာလဲဟိုကမ္ဘာချန်ပီယံဟိုမိုင်းနေဆာပဲပြီးပြီးလာဆောင်းလို့မရကျွန်တော်နဲ့ပတ်သက်ကျွန်တော်ကမရမကပြန်ချောင်းဟုတ်ကျွန်တော်နဲ့ဆိုင်တဲ့သူမဟုတ်လားဒါကျွန်တော်ဥပမာပြောပြဒီနေ့မဲ့ဒီနေ့ခရီးရနေဘာဖြစ်လို့ကိုဗစ်ဖြစ်တာလဲဒါလေးကျွန်တော်ရောက်ချင်တဲ့ကိုရစေချင်တယ်ဟာလေလုယာအာမင်စင်ကြယ်ဖို့ပါကျွန်တော်ပြပြောတာကျွန်တော်ကိုယ်ွယ်တဲ့ဖခင်ကအနာရောဂါငြိမ်းတဲ့အရှင်မဟုတ်လားဟုတ်တယ်လေကျွန်တော်ပြောလေအော်ပါအောက်ကလည်းဘာဖြစ်လဲတရားကြောင်းတယ် sorry ပဲကျွန်တော်စကားပြောနေနေကြည့်ပြောတယ်အားရပါပို့ပြီးတော့ကြည့်ဦးမဟုတ်လားဟုတ်တယ်ဒီနေ့ဒီမှာပြ healer ပြောတာတော့ healer တခြင်းနေဆို healer ဒါပေမဲ့အဲ့ healer တခြင်းဆိုတော့ဖျားဒုက္ခဘာမှမလေးပါလေတင်လေးတော့ချလို့ဆိုတာဒါပေမဲ့ဒီချိန်မှာမိစေကျွန်တော်ပြောမယ်ရွှေစစ်လားမစစ်လားဘယ်လိုသိမလဲကြည့်ပြောမိဖို့တင်လိုက်ဟာလေလုယာပြောစရာမလိုဘူးငါဘယ်နှပဲကြီးပါဘယ်တော့ကောင်းလဲပြောစရာမလိုမိဖို့တင်လိုက်မှတ်ကြောက်တယ်လေဘာမှပြောမှတ်ကြောက်တယ်အဲ့မှာရွှေစစ်နဲ့တူအောင်ခေါ်ပါလိမ့်မယ်အာမင်ဒီနေ့ယောဂီသူဖျားသားပြီဆိုတာခရစ်တော်အသက်ရတဲ့မှာဒီလိုကာလတွေမှာသာ၍အလင်းကိုနေရမချင်တယ်အာမင်သူများ positive ကိုလည်းပြောမဟုတ်ဘူးသူများခရစ်တော်တည်ပြီးတော့ဒီကလည်းခရစ်တော်နဲ့အိပ်ပျော်ခြင်းနဲ့ဟာထုတ်တာဒါကြောင့်လို့ချမ်းသာတာမနေရခရစ်တော်မမြင်နိုင်ဘူးဖြစ်နေတယ်ဘာဖြစ်လို့သူတို့ကမအတူတူပါပဲကွာဟုတ်တယ်လေမကျွန်တော်ရန်ကုန်မှာတွေ့ခဲ့တယ်ဘာကွာလို့လဲဒီမှာချန်စီကိုချရတယ်ဒီဘက်ကဘုရားဘာသာတွေရဲ့တင်ကြတယ်ဒီဘက်ကဘုရားဘာသာရဲ့ချန်စီတော့မှအုံးလည်းမဟုတ်ဘူးသူစူးစူးလေးနဲ့ကအဲ့ချန်စီလေးပြီးတော့ဒီဘက်မှာခရိယန်တင်ကြတယ်အဲ့ခရိယန်တင်ကြပြီးဒီဘက်ကတာစူးစူးလေးနဲ့တာစူးကလည်းကောင်းကောင်းကမောတနေ့ကိုရေးတယ်အဲ့ပြီးတော့ဒီဘက်လည်းရောက်ပါပဲလေမွတ်စလင်တင်ကြတယ်အဲ့ပြီးတော့ဟိုဘက်ကတာစူးဟိန္ဒူတင်ကြတယ်ဘုရားမွတ်စလင်တင်ချတယ်ဒီဘက်ကတွေ့တယ်ဒီကခရိယန်တွေဆိုတာဘုရားရှိခိုးပြီးမြေကြီးချတယ်ဘုရားလူတွေတွေ့တယ်ဒီတော့ဘာပြောတော့ကြီးကြီးတော့ဆိုတော့ဘလို့သွားတယ်မြေကြီးအတူတူပါပဲတဲ့သူကဟုတ်တယ်အတူတူဝင်နေတာပဲဘာမှသိတော့မကွာဘူး no ဒီနေ့ကျွန်တော်အထူး message ကိုပြချင်တယ်အာမင်ဒီနေ့မှာသင်ကြတယ်လို့ရှိတာအဲ့တော့ဖြေရမင်းလည်းတင်ကြလို့ရှိရမရှိပါဘူးတင်ကြလို့ရှိရလာခဲ့ပြီကမဆရာလည်းအားလည်းတင်ကြလို့မရှိပါဘူးမစ္စတင်ကြကနေကောင်းရင်သွားမလားဘုရားခင်တဲသေးခြင်းနဲ့ကောင်းရင်သွားမလားဒီ message ကိုပြောချင်တယ်ကျွန်တော်ကတော့ပြောပြီးသူတို့ကတင်ញိုင်းကောင်းရတယ်ကောင်းကင်ကိုသွားတယ်ကျွန်တော်မပါဘူးထို့ဘုရားရှင်တော်ကိုဘုန်းကြီးပါစေဟာလေလုယာဒီကောင်တစ်ဖက်ဆုံးရောက်ဘာမှမဆုံးဆယ်လမ်းဆောင်မှာပြည်တဲ့လူရှိတာမျိုးပါဖြည့်ခဲ့ဘဝမှာဖြည့်ခဲ့လို့ရှိတာလည်းလည်းထားတော့အများကြီးပဲဟုတ်ပြီကိုဆယ်လမ်းဆောင်မှာဖြည့်ပြီးတော့ကိုချင်ကိုသိတာအောင်လားမအောင်လား
ဘယ်တော့ကောင်းကောင်းတယ်ပြောအောင်တချို့နှာခေါင်းဖြေရတယ်ဟုတ်တယ်နော်တချို့ဘယ်လောက်ဘယ်ခါပြရတယ်စေရန်ကို10နှစ်ပြည့်လည်းမရှိဘူးတကယ်ရှိတာတကယ်ရှိတယ်မနောက်ဘူးဟုတ်တယ်နော် the truth လောကမှာဘာလို့လဲစေရန်ဆောင်ဝဲဖြေတာတော့ကိုအောင်လားပေါ့လားကိုမသိဘူးလားဟုတ်သိတယ်ဘောသိသိတာကျွန်တော်တကယ်ကြီးဖြေပြီးတာငါဒီလေးလုံးပါဟောမင်းကလေအခုပဲဖြေလို့ပဲဒီနေ့ပဲနောက်ဆုံးလိုက်ပြီလေးလုံးပဲပါစိတ်မကောင်းဖြစ်နေ6လုံးမှန်းတာဟောဒီကကောင်လေးကဘာမှမဖြေတယ်သူကလေးလုံးမရလို့စိတ်မကောင်းဖြစ်နေရလည်းကြည့်ရလိုက်တာနေပေါင်းအောင်စင်းတော့မထွက်သေးဘူးလေးလုံးမရတယ်တယောက်ကနှလုံးမရဟောတကယ်ပဲအောင်စင်းထွက်တဲ့နေ့မှာအမေကထမင်းကိုတိုင်းပြေးတာနမနဲ့ဘေးမိမနာမဲ့ခုံးနပါအမေရရက်ွက်တယ်မှာအော်လာငါသမီးဒီလေးတော့ပါတယ်ဟေးကျွမ်းပြီလေဝမ်းသာဟုတ်တယ်လေမိမတွေကဒီအားလုံးပြည့်တယ်ဆယ်တန်းဆောင်မဲ့ဘဝမှာနော်အောင်မလေးကျွန်တော်တို့ဂီတာတီးရဲ့ကောင်အခါကောင်ခံတယ်ဆယ်တန်းဆောင်မရှိလို့ဂီတာသားလေးပြီးအချုပ်ပြရောက်သွားဘယ်သိမလဲညတော့မူးပြောချဒီကောင်မလေးတို့လက်ရည်ကြီးတဲ့ပါဘောဟာမင်းတို့မသိဘူးဆယ်တန်းဆောင်မရှိမသိဘူးအဲ့တညာမသိတညာအဲ့ချက်ပိုးတွေကကြိုက်တယ်ညာဘာလဲအစိုးရဘာလဲကျွန်တော်ချုပ်တယ်မှာတညာအဲ့ရတယ်သူများဆယ်တန်းဆောင်မပြနေလားဒီမှာစကီလာတော့ပြီးလို့မရဘူးအညာအရေးကြီးတယ်ဘာမှဟုတ်တယ်နော်အော်တိုင်လုံးမရဘူးဆယ်တန်းဆောင်မဲ့သူတယောက်ရှိတိုင်လုံးကမရဘူးတချို့မိဘမရှိတာရောင်းပြီးတော့ကျုပ်ရှင်ထားပြီးကလေးကိုဆယ်တန်းအောင်လုပ်တာသူတို့ဝိုင်းမှာတဘဝရဲ့အန္တရာယ်ကြီးတစ်စစ်ချိုးအမေရမဆိုင်မတော့ရင်ကျုပ်ရှင်ထားငါသမီးဒီလေးတော့ပါတယ်ရုပ်ကထဲမှာပျော်လို့ဘုရားတော်ဘာကြီးတင်းဆိုင်တက်ပြီးချက်ချင်းမနဲ့လူတော့ပြီးတော့ကျေးဇူးတော်ချီးမွမ်းတာပြီးရင်ရုပ်ကထဲမှာဖိတ်မွေးမွားကျွေးပြီးကျေးဇူးတော်ချီးမွမ်းသမီးဒီလေးတော့ပါပြန်လာတော့သမီးညမလို့အိမ်ရထားစားတင်းတော့ဘာဖြစ်နေအောင်အမေဘာဖြစ်နေတဲ့နေစားမင်းလည်းရှက်ချက်ပေါ့ရှောက်ပေါ့ဟဲ့ဘာရှက်ချက်နေဆောင်မရအောင်လေဒီလေးတော့ပါတယ်အမေတွေ့နေသမီးကဖြေပြီးရသမီးတည်တယ်ဒီလေးတော့ပါသမီးတကယ်ကြီးပြောပြီးသားညမဘာလို့ပြောလဲအမေပဲမပြောတာအကုန်သိပြီးသား the truth အများကြီးပဲတချို့ကလည်းသိတယ်ဆယ်တော့မြင်ညနေကျအမေကပွဲပွဲရတယ်ဟဲ့ငါသမီးတွေ့လားခုတည်းပြန်မလာသေးဘူးနဲ့ဒီကအောင်သေးသွားကြည့်ရပြန်မလာတော့ဘူးသွားပြီမရှိတော့ဘူးပဲသူ့ချင်းနဲ့သူသိရနေတော့လိုက်သွားပြီတကယ်ပြောလားကျန်တကယ်နေတော့လိုက်ပါမြိုင်ပဲဆယ်တော့အောင်သေးတွေ့နေပါဘာလို့ပြန်လာရင်ဘေးခံပါဆိုမှာဟောချိန်လုံးအမေရတချောင်းဘာလဲအမေအဖေရတချောင်းအဖွားကတချောင်းအတော်ကတချောင်းစောက်နေတာပြန်လာသိပါနေတယ်ရက်ခါအဲ့မလာတော့နေတော့လိုက်ပေါ့အများကြီးပဲဟုတ်တယ်နော်ဒါတကယ်စောင်းရမှာတချို့ပါမိစေကြောက်ပြောမယ်လောကမှာဘာလို့လဲဆယ်လန်းဆောင်ဝဲလေးတော့မှာဖြေဆိုတဲ့သူ့ရဲ့မဆက်လို့ပြီးတယ်ဟုတ်လားဒီနေ့ဆယ်လန်းဆောင်ဝဲအောင်တော့မရေးချင်ဘူးဒီနေ့မကြခင်ကျွန်တော်ထောင်တော့ကောင်းပြီဝင်စားအဲ့ဒီစက်ကိုပေါ့ပြီးတာကိုရေးချင်ဟာလေလုယာဟာလေလုယာကောင်းတော့ပြောလို့ရှိမှရဟာလေလုယာဒါကြောင့်ကျွန်တော်ပြောနေတာလကားချောက်ပြောတာသူတို့ကယူနေတာကြောက်နေတာအစွန်းရောက်ဘာမှမရောက်ဘူးကိုအောင်လည်းမဟုတ်တော့ကိုယ်ကိုသိတယ်တို့ပြရှင်တော်သားရဲ့ဘုန်းကြီးပါစေအာမင်ကြောင့်ဒီနေ့ဘာပြောလဲဒီနေ့သင်ချောင်းလဲတော့အလင်းရှင်ရောက်လာပြီဟာလေလုယာသင်နဲ့မှာဘုရားခင်တက်ပေးခြင်းတယ်ဟောင်းတော့ရပြောင်းတယ်ခတ်သိတော့ရတည်ဖြစ်ဟာလေလုယာအာမင်ကြောင့်ဒီနေ့ကျွန်တော်နှုတ်ကတော်လေးကိုထပ်ကြည့်ခြင်းနဲ့မကြခင်မှာကျွန်တော်တို့ဒီရတယ်ထွက်မှာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ကိုယ်လိုက်တော့ရတယ်နော်ဆရာဘိုးကိုယ်လိုက်ရမယ်ဆိုတော့ကျွန်တော်ပြောတာသူပြောတာမဟုတ်ဘူးကျွန်တော်လည်းဥစ္စာပြောဒီနေ့ဘုရားခင်အရင်ပဲကောင်းတယ်နော်ဒီသေးတော်ကိုဘုရားခင်ကဘုရားချစ်တယ်ဒါကြောင့်လို့ဒီနေ့ဝိညာဉ်ရမှာတာရွေးပေါ့နော်ကျွန်တော်ဘုရားပြောတဲ့စကားရှိတယ်ကျွန်တော်ဒီခေတ်မှာအားလုံးသိတဲ့အတိုင်းကျွန်တော်တို့ဘာလို့လဲအရာရာကိုကျွန်တော် upgrade လုပ်ရတယ်မဟုတ်လားဟုတ်တယ်နော်ဟုတ်တယ်နော်အရင်က
တော့မှဟော sorry မ TV တွေရှိတယ်ဟုတ်ပြီနော်ဒါလည်းဒီလိုပါဘူးဒါလည်းရင်တော့တော့ဒီနေ့ကဒါမလို့ရင်အဲ့ဒီတော့ခက်တော့ချတယ်ဖြစ်ဟုတ်တယ်နော်ဒါလို့လည်းပဲဟို TV အတုံးကြီးတွေသုံးနေလားတော့မတော့ဘူးလူ9ယောက်မှအမလေးပြီးတော့ပြီးအိမ်မှာဘီလိုနဲ့တော့ပိတ်ထားတယ်ကျွန်တော်အဖွားတော့ပိတ်တာအဖွားတော့ဖိမှာ TV ကြည့်ရဘဝအဲ့လိုလာဟုတ်ပြီနော်အဲ့တော့အရာအားလုံးကိုကျွန်တော်တို့အောက်ပြေးလို့ဟုတ်ပြီနော်အဲ့တော့လူတော်များများဘာအောက်ပြေးလို့လဲဆိုတော့ဒီနေ့ကျွန်တော်တို့သုံးလို့ဆွဲတဲ့ပစ္စည်းတွေတော့အောက်ပြေးကျွန်တော်တို့အားလုံးမော်တော်ကားတွေဆိုကျွန်တော်ကြည့်တယ်ရှေ့မှာရက်တာဟာတကယ်ဆရာတို့တင်တော့တကယ်ကောင်းကြီးခံစားရတယ်။အိုးတကယ်အကောင်းစားကားတွေစီးပြီးဖျားချောင်းလာအကုန်လုံးကျွန်တော်အောက်ပြေးလို့ထားပြီ။ဝတ်စားကျွန်တော်အကုန်လုံးကောင်းဆုံးကျွန်တော်ဝတ်ထားတယ်။ဒါပေမဲ့မိတ်ဆွေကျွန်တော်ပြောပြမယ်ဒီနေ့အရေးကြီးတာကျွန်တော်ဝိညာဉ်ရမှာအပြည့်လို့ကိုညာရေးကြီးတယ်ဟာလေလုယာဟာလေလုယာအဲ့ဒီမော်တော်ကားတွေအဆောက်အဦဓာရီယာမကြခင်ကျွန်တော်ထားခဲ့ရမှာဟုတ်တယ်နော်ကျွန်တော်ပါသွားရခုပဲရှိကျွန်တော်တို့ကဝိညာဉ်ရဖြစ်ဒါကြောင့်မို့ဒီနေ့ဝိညာဉ်ရအပြည့်လို့ကိုဖျားပြန်ဒီသေးတော့ကျွန်တော်တို့ပို့လိုက်တာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ဒီခုကြည့်အောင်တစ်ကောခန်းကြီးဆက်တော့ဖြစ်ကြအောင်ဒီကောခန်းကြီးဆက်ကငွေ51ကိုကြည့်အောင်ဒီကောခန်းကြီးဆက်ကငွေ51ကျွန်တော်ဖတ်မယ်နည်းနည်းသောຢာတစ်ခုကိုငါပြအောင်ဘုရားတကယ်နော်နည်းနည်းတဲ့ຢာတစ်ခုငါပြအောင်ငါတို့ရှိသမျှသည်အိပ်ပျော်ရကြမည်မဟုတ်သို့တော်လည်းနောက်ဆုံးသောတဘုံမောက်သောအခါတခဏချင်းနှင့်မျက်စိတမိတ်၌ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ရကြမည်ထိုတဘုံမောက်ခြင်းရောက်သောအခါတေလုံသောသူတို့သည်မပုတ်နိုင်သောအဖြစ်၌ကြည်လျက်ထမြောက်၍ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ရကြမည်ဒီလိုပြောပါလေနောက်တစ်ခေါက်ကျွန်တော်ဖတ်မယ်ပြန်ဖတ်မယ်နော်ဆိုရင်ဒီမှာတန်ရတဲ့နည်းနည်းသောຢာတစ်ခုကိုငါပြအောင်မည်ငါတို့ရှိသမျှသည်အိပ်ပျော်ရကြမည်မဟုတ်မအိပ်ဘူးလေနော်သို့တော်လည်းနောက်ဆုံးသောတဘုံမှုသောအခါတခဏချင်းတွင်မျက်စိတမိတ်နဲ့ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ကြမည်ထိုတဘုံမှုချင်းရောက်သောအခါသေလုံသောသူတို့သည်မပုတ်နိုင်သောဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ရကြမည်ကြားတော်တော်ကတော့ရောက်ရှင်တဲ့တာမှာတစ်ပတ်ကောင်းလို့ပြပါစေအာမင်ဒီမှာဘာပြောလဲဆိုလက်တစ်ပြည့်တော့ငါတို့ရှိသမျှအားလုံးဘယ်သူကိုပြောရလဲဆိုနော်အသက်ရထားတယ်အသက်ရထားတယ်ပြောတာဟုတ်ပြီနော်ခိုင်တဲ့ကျွန်တော်တို့ကလက်ရောရောင်တာရှိတယ်ကျွန်တော်ဗမာပြည်သားတယ်ကျွန်တော်ပြောတယ်မရောင်နဲ့ကျွန်တော်ဗမာပြည်သားတယ်နည်းနည်းရောင်တတ်တယ်ကျွန်တော်မြဲပြောတယ်ရောင်စင်ပေါ့နော်no မလုပ်နဲ့ခုနကျွန်တော်ပြောတဲ့ example လေးလို့ကိုဆောင်မဲ့ဖြေတာကိုအောင်လားမအောင်လားကိုသိဖို့လုပ်တယ်ဟုတ်လားလက်တစ်ပြည့်ကျွန်တော်ပြောတာကြားတယ်မကြားဘူးရွှေ့ကိုကျွန်တော်ကချက်ပြောက်သွားအခုအချိန်ကရောက်နေတယ်ကြောင့်လည်းဝန်တော့ကလည်းမှာပါပြောလေအချင်းချင်းမှာဖြစ်လေတိုက်တွန်းလို့ဆိုနော်ခုဒါကျွန်တော်ခုလာတက်တယ်တွန်းလဲအခုပါလဲနိုးလဲဘာဖြစ်လဲဆောတော့တယ်မကောင်းဆောလို့ဖြစ်နေတော့ sorry ဆောရဘောပေါ့နော်ဟိုပြောနေတာဒီခါလေးကြရင်တချို့ပါဟေ့ရောက်သွားမယ်ကျွန်တော်တကယ်ကြီးဘုတ်ချက်ချင်းထားလို့ရှိရေနဲ့လောင်ပြီးနှိုးရလို့ရှိဟုတ်ပြီနော်မရဘူးအဲ့ဒါမျိုးကြောင့်လည်းနားကြအောင်ကျိုးဆိုဘာလို့ဆိုဟိုစရိတ်ကကျွန်တော်မီးချင်းကျွန်တော်စရိတ်တော့မီးချင်းတယ်ကျွန်တော်ချားထဲမှာစက်ကူလေးညက်ပြီးတော့မီးရှို့လိုက်အဲ့စက်ကူလေးကမီးလောင်ပြီးသူ့ချစ်တော်လာပြီအဲ့ဒါတော့လောင်နေတာတော်တော်ပူလို့မထားဆုံးအဲ့လိုနှိုးရလို့လည်းရှိဟုတ်နော်ဆိုတော့ခါလေးကျရင်နည်းနည်းနာကျင်ညာလေးတော့ရှိကောင်းရှိတယ်ဒါပေမဲ့လည်းတော့ဘုရားသခင်နှုတ်ခိုင်းတဲ့အရာနဲ့နှုတ်ခိုင်းလို့ကျွန်တော်ဒီနေ့ရောက်လာခြင်းဖြစ်တယ်အာမင်။ကြောင့်ဒီနေ့ဘုရားဘာပြောလဲဆိုတော့ကျွန်တော်တို့မိန်းတော်ဘာလို့ရှိသမျှဒီတဲ့အိပ်ပျော်ကြရမယ်မဟုတ်ပြောချင်တာခရစ်တော်နဲ့အိပ်ပျော်ခြင်းဆိုတော့မေ့လိုက်တော့ဒီနေ့ခရစ်ယာန်တွေကဘယ်နေ့ခရစ်တော်နဲ့အိပ်ပျော်မလဲအဲ့ဒါစောင့်ပြများကြီးကျွန်တော်ရမ်းစိတ်ညစ်တာဒီမှာနှုတ်
ပတ်တော်ဒီချာငါတို့ဒီဘာဖြစ်လဲအိပ်ပျော်ရကြပြီဘာဖြစ်လဲမဟုတ်ဟာလေလုယာအဲ့ဒါဆိုဘာပြောခရစ်ယာန်တွေဘယ်လိုရေးလဲတရင်စာငါတို့တင်းတော်ဥပမာဝင်တည်သွားပြီဟေးအဲ့လိုရေးတာမရေးပါဘူးငါတို့တင်းတော်ဘယ်သူဟေးဒီမှာဒီနေ့ပဲအသက်ထွက်သွားပြီဟေးအဲ့လိုဘယ်သူမှမကြော်ကြပါဘူးဟုတ်တယ်ဟမ်ဟိုဥပဒူကြီးအတူပါကြီးဖြစ်သွားပြီဟေးဘယ်သူမှမရေးဘူးဘယ်လိုရေးလဲဥမမောင်ဒီစက်တင်ဘာလဘယ်ရက်နေ့ဘယ်နေ့မှာခရစ်တော်နဲ့အိပ်ပျော်ပါတယ်အိပ်ပျော်ဆိုတာပြောတာဒါမှမဟုတ်တော့ဘယ်လိုခေါ်ငါတို့ကမအိပ်ရအောင်လေဟာလေလုယာအာမင်တိုးလိုက်တာအာမင်အာမင်သမီးကြွေးမယ်နော်ဘုရားလူရှင်ရှိတယ်မပြန်သေးဘူးဟိုမှာကျွန်တော်တွေ့နေမေးရတော့ဟာလေလုယာဒီတော့ဒီနေ့ရှင်တဲ့နှုတ်ပတ်တော်ကျွန်တော်တက်ရောက်လို့ဟာလေလုယာအာမင်ဒီကတည်ပြီးတော့ကောင်းကင်ထဲမှာလို့ရှိတာမရှိဘူးလေဘယ်သူမှမသိချင်ဘူးဒါပေမဲ့တည်နေတယ်ခရစ်ယာန်ဘာလို့တည်တာလဲအဲ့ဒီနှုတ်ပတ်တော်သူတို့မရဘူးလူတွေဘာလို့ဆင်းရဲလဲဆင်းရဲတာပေါ့ချမ်းသာကြွယ်ဝတဲ့နှုတ်ပတ်တော်အသက်မရကောင်းကြီးနှုတ်ပတ်တော်မရတဲ့အခါဆင်းရဲဒါဒီထဲမှာအဲ့တော့ဒါလောကကြီးကျွန်တော်ပြောတော့ဒီယောဂကောင်းကြီးလောက်အခုကကျွန်တော်အခုအချိန်ရောက်တယ်နောက်ဆုံးချိန်ရောက်ပြီဒါကြောင့်ကျွန်တော်တို့ကခဏလေးဒိန်းလို့ကျွန်တော်တို့ကပြောင်းလဲတော့ဘောပြောင်းတော့ကျွန်တော်ဒီနေ့ရေးကြည့်တာဒီနေ့ကိုအရောက်စီတယ်ကျွန်တော် ready ဖြစ်ဖို့ရေးရှိတယ်အာမင်အဲ့ကျွန်တော်အဲ့ဒါလေးဒီ message လေးပေးချင်တာကျွန်တော်လည်းမယုံဘူးလားခရစ်ယာန်ပဲဒါပေမဲ့ခရစ်တော်အသက်မရ39နှစ်တည်းကျေးဇူးတော်ကြောင့်ဘုရားမသိစေသေးဘူး35နှစ်လောက်ကသင်္ကွာကျွန်တော်ချမ်းတယ်အခုလည်းပြောရလို့မသိသေးတယ်ခရစ်ယာန်တွေခရစ်တော်ဘုရားအသက်မရလို့စောင့်နေတာဒါကြောင့်သိပ္ပံပညာရှင်တွေပြောတယ်ကဘာကြီးက Israel ဖြစ်နေကြားလာပြီခုမှမဟုတ်Israel ပြည်ပြည်စီသုံးလို့မရဘူးဒါကြောင့်ကြည့်တယ်ပြည်ပြည်ရဲ့ဟိုနားမှာမုံနှမ်းဖြစ်လိုက်ဟိုနားမှာရေကြီးလိုက်ဟိုမှာတောင်ပြိုလိုက်ဟိုမှာမြေပြိုလိုက်တကဘာလုံးမှာဖြစ်နေကြားလာ Israel ဖြစ်နေဒါပေမဲ့ဘုရားကခဏလေးထိန်းထားတယ်ဘာလို့သူ့သားသမီးတွေအဲ့ဘုရားကျောင်းထဲမှာသူ့တက်ကိုမရသေးတဲ့သူအများကြီးသူသိတယ်အာမင်အဲ့လူတွေကိုအသက်ရစေချင်တယ်ဘုရားဟာလေလုယာမင်းတို့ကအရှင်နဲ့လာချီဆောင်ကြတာအာမင်ကျွန်တော်တို့ဘုရားကအရှင်နဲ့ခေါ်ကြတာဖြစ်တယ်ဟာလေလုယာဘုသင်ရဲ့မောလို့မြေကြီးကြောက်အဲ့မောလာဘုရားကိုချီးမွမ်းခြင်းနဲ့ပုံပြရတယ်ဒီခေါ်ဆောင်နေတာဖြစ်တယ်အာမင်ဒါပေမဲ့ကျွန်တော်နှုတ်ပတ်တော်လို့အသက်ရဖို့လို့ဘာပြောလဲငါတို့ရှိတဲ့များဒီအိပ်ပျော်ရကြမည်မဟုတ်ဟာလေလုယာအာမင်ဘလို့လဲခရစ်တော်ရဲ့ဝိညာဉ်ကိုရထားတဲ့ဘုရားအသက်ကိုရထားတဲ့သူကိုပြောတာမရတော့ပြောတော့မသိတော့ဘူးဘာပြောလဲဆိုတော့နောက်ဆုံးတော့တဘုံမို့တော့ခါတဲ့အဲ့အသက်ရထားသူကတခဏချင်းနဲ့မျက်စိတမင်းနဲ့ငါတို့ရှိတယ်ပြောင်းလဲခြင်းကိုကြောက်ဟာလေလုယာအခုကျွန်တော်တရားနဲ့ထုတ်ပြဆိုပါပါမှာတကယ်လို့ဒီအချိန်မှာသာရောက်လာဒါကျွန်တော်အားလုံးကြည့်လို့ပါတယ် reaction နဲ့ပတ်သက်တယ်ကျွန်တော်တို့ရုပ်ရှင်ကားတွေဟိုဟာတွေလူစုတွေမှာအများကြီးရှိတယ်ဟုတ်တယ်နော်ဒါကလေသိတော်လည်းပါအခုပါပါပြီတချို့တွေကြံနေတယ်ကျွန်တော်တွေ့နေရတယ်တကယ်သတိပေးနေတာအလားမဟုတ်ဘူးစိတ်ကူးနေတာမဟုတ်ဘူးဒါကြောင့်ဒီနေ့ကျွန်တော်တက်တော်ပြင်စီအောင်ရောက်တင်ထားတော့လင်းတော့ဆိုတောင်းပြောနေတာဒီနေ့အသက်ရဖို့ပြောနေတာဒီနေ့ကိုယ့်ရဲ့ကိုယ်ပြည့်တယ်ဘာလို့ကိုယ်ပြည့်တာအသက်မရဘူးဘယ်အသက်ကိုလဲအနာရောဂါငြိမ်းတဲ့အရှင်အသက်မရတော့ဘူးဟာလေလုယာဒါကြောင့်မှ positive ဖြစ်တာအလကားဖြစ်လို့မရဘူးကျွန်တော်တို့ယူလေးယောဂါတော့ရှိမှန်တယ်ယောဂါလာအောင်ပါဒါအခုကိုဗစ်ကအခုချိန်ဗမာပြည်မှာတော့ကျွန်တော်နေတဲ့စတောင်းမင်းနေဗမာပြည်မှာဟိုကဖြစ်တယ် second wave ကအကျဉ်းကြီးတယ်အရင်တော့ဘာမှမရှိဘူးဗမာပြည်မှာအခုကြီးတယ်ကျွန်တော်အမေရိကတော့ရိုးနေအမေရိကရိုးသွားကိုဗစ်တော့တိတ်တော့ဂရုမစိုက်ဘူး
我必须来抓起来，好吵的，把那狗背来我对来对不吵的，啊，那你要讲了。အဲ့ဒါဘာမှမဟုတ်ဘူးဒီတဲ့ဆိုရင်လာအောင်ဒါ introversion တွေဒီလိုပြောတော့ကျွန်တော် negative thought တွေကျွန်တော်လာသွင်းနေအောင်တကယ် the truth လာမယ်ကျွန်တော်ပြောပြတာဖြစ်တယ်တချို့ကမှ prophecy အောင်ပြောတာပြီအစာငတ်ဖို့ခေါ်မှခြင်းပြီးလာတော့တယ်အဲ့ကောင်ကြောက်ဖို့ကောင်းတယ်ဒီ covid ကဘာလို့ဒီအကုန် hosting တွေပါအစိုးရလည်းတက်နိုင်တော့ပေးတယ်အဲဒီလိုအစီအစဉ်အပြင်မထွက်ရတဲ့ပြဿနာပဲရှိတယ်အဲ့နောက်တစ်ခါနောက် step ကလုံးမဟုတ်အစာငတ်လာရင်ဘယ်ဆို hosting မလုပ်နဲ့ခင်ဗျအရင်ထွက်ပြေးရဘာလို့ခင်ဗျအေဟိုကောင်လာပေါ့အာနာမအကျော်ဘူတော်လည်းမလို့စာအိဒီမှာအပြည့်ဟဲ့တော့ပြင်ပါဟိုလာလူမှာတတ်မြေဆန်ရောမှာဘာလို့တော့ငတ်လာလဲတာသမီးရှိ family ရှိဒုက္ခတွေငတ်လာရင်မိဘတွေနေမလားဘယ်နေမလဲငါတို့တော့အသေးခံမယ်ကွာငါကလေးတော့ငါဘလုံးနည်းနဲ့ပဲရှာပြမယ်ဆိုရင်နေပြီအခုလာတော့မှာချာဒါကြောင့်ဘုရားကဒီနေ့ပြင်ဆင်တော့ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်ပြောချင်တာခရစ်တော်ရဲ့အသက်ကိုရတာအနာရောဂါငြိမ်းတဲ့အရှင်ကဝိညာဉ်ကအထဲမှာရှိဘယ်အနာရောဂါကျွန်တော်လာလို့ပြအာမင်အာမင်ဒါယူလို့လေဘာအစွန်းရောက်နေမှာမဟုတ်ဘူးဒါကြောင့်လို့သားတော်ကိုရတယ်ဆိုဘာလို့ရလဲအသက်ရထောက်ရတဲ့ရနောက်ချက်လာဘူးဖတ်ချက်ရှင်ရောကခန်းကြီးရှစ်ကိုချက်သွားတာယောဂရှင်51ကိုချက်ကြအောင်မြန်လေးရှင်ရောကခန်းကြီးရှစ်ရှင်ရောကခန်းကြီးရှစ်51ကိုကျွန်တော်ဖတ်မယ်နော်ငါမန်ကန်ဆိုဒီကားလာပဲငါမန်ကန်ဆိုဒီကားဆိုယေရှုပြောဘာလို့လဲဆိုတော့မြန်ပြောငါမန်ကန်ဆိုဒီကားငါစကားကိုနားထောင်တော်သူသည်သေခြင်းနဲ့အစင်မပြတ်ကင်းလို့လည်းမည်ဟုမိန့်တော်မူ၏နောက်တစ်ခုပြန်ဖတ်မယ်ဟုတ်ပြီနော်ရှုမှနားနဲ့တွေ့လာပြီတွေ့ပြီနော်ဒီချက်မှတ်ထားပြီပါငါမန်ကန်ဆိုဒီကားယေရှုပြောတဲ့စကားပါငါမန်ကန်ဆိုဒီကားငါစကားကိုနားထောင်တော်သူသည်တဲ့သေခြင်းနဲ့အစင်မပြတ်ကင်းလို့လည်းမည်ဟုမိန့်တော်မူ၏ဟာလေလုယာအာမင်ဘယ်သူစကားကိုနားထောင်လဲယေရှုခရစ်တော်ဘုရားစကားကိုကျွန်တော်ကြားဖို့လိုတယ်ဒီနေ့ခရစ်ယာန်ဘာလို့သိလဲလားဒီနေ့ခရစ်ယာန်ဘာလို့သိလဲခရစ်တော်အတန်မကြားဘူးတရားဟောဆရာအတန်မကြားတယ်တချို့အဲ့အတန်လေးကိုညှိနေတယ်ဟုတ်တယ်ဒီမြားလေးရံဖြစ်ပြီးကွဲတော့မယ်မိုးလေးနဲ့ထပ်စကားများငါခေါ်အားယူတယ်အမေခေါ်အားယူမှာဟောတော်ကင်းတန်လေးကိုကြိုက်နေတာအင်းယောက်ျားအတန်မချုံဘူးလေဟဲ့ဒီမင်းနေပြီလားဟဲ့ဒီမင်းချက်တယ်လားအင်းယောက်ျားအတန်ဟောတရားဟောဆရာတော်ချစ်တော်ညီမမလို့ဘာမှအောင်နေနေမုံတိုင်းထဲမှာလေဘုရားကကြေတော့အမေလက်ရလင်းရလူကလင်းရကိုချက်လင်းရမှတကယ်နဲ့ကိုခံစားနေအမေဒီတော့ဘာလဲ we love ဆရာအမေယောက်ျားလေးဟိုဘက်လိုက်တော့ဒီကနေအောက်ကနေတော့ comment ရေးလိုက်တာယာနေတာပြီးလေပြီးကိုပြီးစေအောင်ရောက်ပြီးနေပြီတီတာဘောယေရှုတန်မကြောက်တရားဟောဆရာတန်မကြောက်နှုတ်ကပတ်တော်ဂတိတော်ဒါဂတိတော်ဒါယေရှုပြောတဲ့စကားစကားတော်ပြောတဲ့စကားမဟုတ်နော်ဟိုကဘာခရိယန်ကောင်စီကဟိုလူကြီးပြောတဲ့စကားမဟုတ်ဘူးဘယင်တော်ပြင်ရှင်တော်ရှင်ဘုရားပြောတဲ့စကားဖြစ်တယ်ဟာလေလုယာဘာပြောလဲငါစကားကိုနားထောင်တော်မူသည်သေခြင်းနဲ့အစင်မပြတ်ကျင်းလို့နေတယ်ဟာလေလုယာအာမင်ကျွန်တော်ရကြတယ်တော့အဖေကယူရတခါအပြီးပြောအကုန်ပြောတယ်ရမလို့ကျွန်တော်ဘဝမှာရှိတယ်ဘဝမှာကျွန်တော်ကြီးမှုတဲ့ညီကိုလည်းသိတယ်ဟဲ့မစ္စကားအကုန်ပြောတယ်အစောင်းပေါ်စားကျောင်းလိုက်စကားအဲ့လောကစကားမှတ်တာဖခင်အဲ့လိုမပြောအကုန်ပြောတာငါမတပါအခြားသောဘုရားမ
မရှိဘူးဟာလေလုယာအဲ့ဒါဖခင်စကားဟုတ်လားအဲ့စကားကြံနေလားကြံလားမကြံဘူးငါမတပါအခြားသောဖခင်မရှိအပိပြောတာအတုံပြောတာဟုတ်တယ်လေဦးကျွန်တော်လာမေးကျွန်တော်မင်းကဂေးလားယောက်ျားလားဒီလိုစမ်းကြည့်အောင်ပါဒီလို no ငါယောက်ျားအောင်လေဘယ်တိနဲ့မင်းမတော်မီချီမောဟုတ်ပါဘာမှမင်းမမေးကြဘူးငါယောက်ျားဟုတ်လားဟုတ်ကဲ့ဘယ်ယောက်ျားလားမင်းမအချောလာတယ်တီးဦးလေအမေတီးဦးလေဟဲ့ယောက်ျားမျိုးတော့မတီးဦးလေဟာတော့ကပဲမသိဘူးလေလုံးလုံးမရဘူးလေယောက်ျားဆိုပါမယ်လေယောက်ျားမိန်းမဆိုရင်မိန်းမဒါပဲတချို့ကလည်းပဲအဲ့လို gay လေသူ့ကိုသူသိသူက gay တကယ်လို့ခံဖျားလေငါမတပါချားတော့ဖျားဟာလေလုယာညင်ရပါဘူးရှင်းတယ်နော်ဒါပဲလေကျွန်တော်ယောက်ျားပဲပြောဘာတွေကိုအားနာပြီးတော့ရှော့ပြီးတင်တာဟိုဆရာကအားနာငါကြောင့်တော့ဆယ်နေတော့တော့ခေါ်လို့မရဘူးဘာလို့ဆိုရှော့တော့ငါစကားကိုနားထောင်နေသူဟာသေခြင်းအစင်မပြတ်กินလို့လေဟာလေလုယာဒီနေ့တည်မယ်ဟို2020ကျပြန်ရှင်းမယ်မပြောဘူးတော့အဲ့လိုပါဘူးတော့ဘယ်လိုပြောလဲသေခြင်းအစင်မပြတ်กินလို့လေဟာလေလုယာဖယားစကားအကုန်ပြောတယ်တခါပဲတည်မယ်နှစ်ခါတည်မယ်သုံးခါတည်မယ်ပြန်ရှင်းမယ်ပြောငါစကားကိုမင်းနားထောင်ငါစကားတောင်မင်းချားသေခြင်းနဲ့ဆင်ပြေခဲ့လို့လေဟာလေလုယာအဲ့တော့ကျွန်တော်ရောက်ရှိတယ်ကျွန်တော်ပြောတယ်မိုးလင်းလာတယ်ယေရှုတန်ကိုနားထောင်ပါအာမင်ဖယားတန်ကြောင်းနားထောင်ပါကျွန်တော်ဒီ message ကိုပေးချင်တယ်ဖယားပါတော့ငါ့ကိုခေါ်အဲ့တော့ကတော့ကျွန်တော်ခရီးရနေရတယ်ဒါဘယ်လိုခေါ်လဲဘယ်တရားမှစရာခေါ်ကောင်းလဲno မိုးလင်းလာတဲ့ယေရှုကိုပါအာမင်ကိုရောကျွန်တော်ကိုရောတန်ချခြင်းတယ်အာမင်ဖက်ဒရယ်အခုမေရီလန်းမှာကျွန်တော်လုံခဲ့တဲ့2 weeks လောက်မယုံကြည်သူကနေပြောင်းလဲတဲ့မသူလည်းကစ်တီဆိုတဲ့မျိုးသမီးကျွန်တော်ဗတ်စံပေးတယ်ဟုတ်တယ်ဗတ်စံပေးတော့ပြည့်လေဗတ်စံပေးတာပဲတော့ပြပြပါခဏလေးဗတ်စံပေးပြီးတော့ရေပေါ်လဲထောက်ယေရှုကိုတွေ့ရတယ်ကျမယေရှုကိုမြင်တွေ့ရတယ်ကျမကိုပတ်တာလေကျိုးစိုးတယ်ဟာလေလုယာအာမင်ကျမ်းစာမှာရှိတယ်စိတ်နှလုံးဖြစ်စေတယ်ဒီမှာဘာဖြစ်လဲနံပါတ်1မင်္ဂလာရှိတယ်ပြီးတော့ဘာဖြစ်လဲဘုရားကိုမြင်ရတယ်ကျွန်တော်ခရစ်ယာန်တွေခရစ်တော်ကိုမြင်မှုလို့များတယ်ဘာမှမမြင်ဘူးလေဓာတ်ပုံထဲမှာတော့တွေ့ဘူးလေ no way ဒီနေ့ဘုရားကတော့နှလုံးသားနဲ့လူတွေကိုဘုရားကဒီနေ့ပြနေတာအတ္တမပြောနဲ့ရုပ်ကိုပြအာမင်ဟေးကျွန်တော်လန်ဒန်မှာကိုကသူလည်းတူပဲမယုံကြည်တော့ပြောင်းလဲတာတခြားဘာသာမျိုးပြောင်းလဲကိုကသူ့ကျွန်တော်ဗတ်ဆက်ပေးတဲ့အခါသူဆရာကမျက်စိမိတာကိုမိတ်လာတယ်ကျွန်တော်သူ့ကိုဆူတောင်းပေးတာသူအာယုံပြုလို့သူပြုလိုက်တယ်အဲ့ချိန်မှာတိမ်အလုံးကြီးတစ်ခုကလိမ့်လာသူရှိလိမ့်လေသူနာရောက်သွားတော့ဆရာမျက်စိမိတာသူမိတ်တာအဲ့တိမ်လေးပြတိမ်လုံးရလိမ့်သူနာလေးရောက်တော့သူနာလေးရောက်တိုက်ခိုက်နေရောက်ယေရှုခရစ်တော်ဖြစ်သွားတယ်ဖြူစွတ်ရတယ်ပြီးတော့သူ့ကိုဒီတိုင်းမှာဟာလုပ်တယ်ပြီးတော့သူ့ကို welcome လုပ်တယ်ပြုံးချုံနေတာသူ့ကိုကြိုဆိုတယ် hallelujah ယေရှုကိုမြင်တွေ့ရတယ်ဒီနေ့ရန်ကုန်မှာရှမ်းဘာသာဝင်ရဲမင်းဆိုကိုရဲဆိုစီဝိုင်းမာလီသူမယုံကြည်ဘူးသူကနတ်ဆရာလေးဘာလေးနဲ့သူကစီဝိုင်းမာဆိုအဲ့ဒါလေးသူကဟိုလုပ်ပြီးတော့အပေးယူလို့တာပေါ့နော်သူစီဝါအောင်ရ
Changing do. Yama, no will. Go on a piano. Would you say to have a bull or a piano body? No child to think of this. Yeshu Christ of Piapide. And until then, young would you go big on? So I young not doing it to Yeshu Christ of Piamo, get a machine, I should be prepared to be like a chair. That's how we say to be building, teaching my piano. Show them my piano at the time I also have your general. Amen. Let me get the general home freedom. Create a freedom home. And I get my shit. They are children of yours. Take all kinds of them about all this one. Jump Chai Ugo to let Mamino. Children, Pianir. The repayment. I think I will go on to it. I think I will go on to it. Is that your Abraham was a canning animal. I think I will go on to it. Carrito. Pasta Mabu. I don't know Pasta Mabu. Pasta Payaga Kana. I think I will go on to it. Carrito. Ain't I will go on to it. Ain't I will go. Quit on. Quit on, let me know. Quit on, young alone. It's a little shimmer. I didn't know about that. Quit on. Ain't I go? Quit on. Ain't I go, young jar. Hey, what? Oh, you know, be all. Young jar, go. Maybe I'm not doing it. You're not going to Jamal. But you'll be trying to get one. Jamal, who? Jamal, I'm a whole channel of your channel. Young giant, go Jamal. Young giant, go freedom. Amen. Tell me, ready, 1, 2, 3. Maybe I will go to them. So, I don't two positions. Amen. Position my mother, glory is for Hallelujah. Amen. Position my battle, glory. We say, who think came on there, 10,000. We have about your job here. I don't declare here. To glory to go to Shah. Amen. Para calling him Momo, Shah, Momo. Mahabu. You don't know where American Chewy. Mahabu. American and a lot of you know what I am chewing now. Deputy Mama, Java, twisted Lopio. Ah, claiming when they take 1,000. I'm arming my people now. Data. No mistake. Glory. Clearly, I clearly am Bonish and pity. Amen. Think family, I'm Babylon, Bonish and pity. I think I'm Babylon, Bonish and pity. Now, I have a now, we need position my own way. Position of my ugly. I had your way. Family, my baby, I think of my baby, whatever, Benny, my baby. Ugly. Just so it. Then we need to jump to in good position, you could deal with it. Now, we need Babylon and Piazza. Not a woman of child. Children, you say, General Crypto, child, General Chino, we today. The young man died. Yes, in the open, I say, Koa, Yeshuga, Magu Kolo. Ma, 2 minutes, promise, Piano. Promise. We don't call one, not 2 minutes, Mahobu, a teacher. Magu Kolo, Ma, 2 minutes. Hallelujah. My video, oh, my God. They don't need it. Gino, and Nene, but we don't have your own. Amen. I only need your Yoshi and your dog, James Shield. Okay, the Babi Father, Tin, Chalo, Lilo, Tin, Babylon, Ali, Shama. He did good
ဒီနေ့မိတ်ဆွေတို့မိသားစုတွေမှာအသင်းတော်တွေမှာအသက်တာတွေမှာခရစ်တော်သူရှင်ခြင်းနဲ့ဘာလို့ရှင်မိတ်ဆွေအားဖြင့်မိတ်ဆွေမိသားစုအားဖြင့်အလင်းလေးနဲ့ဘုံနေရှာတယ်အခုလိုယောဂနဲ့ကပ်ပေးတွေကြားထဲမှာတင်းနဲ့တင်းမိသားစုဘုရားကအလင်းလေးနဲ့ဘုံနေရှာတယ်ဖြစ်တယ်အာမင်သူများတွေရောရောက်ပြီးဒုက္ခရောက်တော့မဟုတ်ဘူးဒါကြောင့်ဒီနေ့ပြန်ဆန်းစစ်ပါငါတို့ထဲမှာခရစ်တော်ရဲ့ဝိညာဉ်အသက်ရောက်တယ်ဒါလေးနဲ့ကျွန်တော်ဆုံးသတ်တယ်တော့ဒီညကျွန်တော်ဒါလေးကိုဒီ message ကိုပြေးချင်တယ်ယောဟန်ဥစ္စာခန်းကြီး8အငယ်9မှာပြောတယ်ခရစ်တော်ရဲ့ဝိညာဉ်မရတယ်ခရစ်တော်နဲ့ဆိုင် I don't know who you are မမင်းတို့ကလည်းမသိဘူးမချခင်နဲ့ပြန်တော့ဘုရားပါတော့အဲ့ဒီကကိုတော့ကျမ I don't know မင်းတို့မသိဘူးငါလည်းမဆိုင်ဘူးအကျမဘုရားကြောင့်တက် I don't know မမင်းတို့သိဘူးလာတော့မယ်ဆိုရင်ဒါကြောင့်ဒီနေ့ကျွန်တော်တက်တော့ပြင်ဆင်ရအောင်အရောက်စီရင်ကျွန်တော်ပြောပြမယ်ဒီဘလောက်ပဲဘုရားကိုချစ်ချစ်ဒီဘလောက်ပဲဘုရားကြောင့်မှန်တက်တယ်ကျွန်တော်ဒီနေ့ပေးနေတဲ့ message ကတင်းထဲမှာဘုရားရဲ့အသက်ခရစ်တော်ရဲ့အသက်ရပြီလားဒီ message ကျွန်တော်ပေးချင်တာဖြစ်တယ် hallelujah အာမင်အဲ့ဒါအဲ့တော့မာနမချင်တဲ့ message ကျွန်တော်ချစ်လို့ပြောဒီအချိန်မှာကျွန်တော်မာနချင်မချင်ဘူးဒီနေ့အသက်ကိုရအောင်လုပ်ရခြင်းဖြစ်တယ် hallelujah hallelujah နောက်ဆုံးချက်ပြောမယ်ပြီးဆုံးတတ်မယ်ကျွန်တော်တို့ရှင်မသက်ခရစ်ဝင်ခန်းကြီး25နဲ့ဆုံးတတ်မသက်25မှာဘာကြောင့်ပြောရလဲရိုးသမီးမရရောက်လဲဟုတ်ပြီရိုးသမီးမရရောက်လဲ10ရောက်ခဏရောက်ပါလားလဲ9ရောက်အဲ့9ယောက်ကအလူဝင်မှာတဲလို့လားဟုတ်ဘူး။ပြန်ကြောင့်ပေရင်ကိုလူလို့လားဟုတ်ဘူး။ဆိုင်တော့မယောနဲ့တော့ကျွန်တော်တို့ခရီးရအရင်ရောကျွန်တော်အများကြီးတွေ့ဘူးလေတဲ့ကျွန်တော်အခုသတိပေးတာပါချစ်လို့တချို့ကကျွန်တော်တို့ကွာယာစင်ကြီးကိုကျွန်တော်တို့မိသားစုကလူထားတာကွာယာစင်ဆိုချင်တော့ကွာယာဆိုလေလူရောက်80ပဲဆက်လာစင်ကြီးကြီးအဲ့ရအောက်မှာတော့ဒီကနေ့တော့ stay လို့အဲ့လိုဟာသူတို့ယူလာတာသူကခရစ်တော်ပြန်လဲသိစိတ်ရင်သူပါမယ်လို့သူထင်တယ်အဲ့ဒီ stay ကိုလူလာတယ်လူလာကောင်းတယ်လူလာကောင်းတယ်ဒါပေမဲ့မယောနဲ့အန်ဒီမယောနဲ့ကျွန်တော်အခုပြောနေတာမကြခင်သတို့သမီးတွေကိုသတို့သားလာသိမ့်တော့မယ်အဲ့ဒီ ready ဖြစ်နေတာအဲ့ဒီအကြောင်းခေါင်းပေါင်းစင်ကြီးကအန်ဒီတို့မိသားစုစောက်တာ come on အဲ့ဒါခရစ်တော်သိဘူးလားခရစ်တော်အဲ့ဒါကြည့်ပါဦးပြည်နေသိစိမဲ့သတို့သားအဲ့ဒါလည်းမကြည့်ဘူးသတို့သားနိုင်ပါပဲလဲဆိုတန်လိုက်တော့ပြုတ်လို့မသိတန်လိုက်တော့ပြုတ်တယ်နော်တန်လိုက်တော့နိုင်ပါလိမ့်ပါဘာလေးကတ်လဲဟမ်တန်လိုက်ကတ်ရွှေတွေကတ်လားဟေးဘာလေးချင်ရမှာများပြီဘာလေးရွှေသေးလို့အဲ့ဒါကပြောတန်လိုက်တော့နိုင်ပါပဲကတ်တယ်တန်ပဲဘလောက်တန်မိုးကြီးတဲ့ကြောက်တန်ပရများနေ no တန်နဲ့တန်မိုးပဲဖြစ်တန်စားပဲဖြစ်တန်မဲပဲဖြစ်တန်ချုပ်ပဲဖြစ်တန်ရွဲ့ပဲဖြစ်ချင်ရတယ်အရေးကြီးတာတန်ဒုံးလာရင်ဘာပဲလဲကတ်တော့မှာတန်နဲ့သက်ဆိုင်တဲ့အရာတွေပဲပါသွားမှာဖြစ်တယ်ဒီတိုင်းပဲဝိညာဉ်တော်နာဝိညာဉ်ဘုရားပြန်လဲသိချင်တာသူ့ဝိညာဉ်ရှိတယ်ပါသွားဖြစ်တယ်အာမင်ဒါကြောင့်မလို့မှာအမိုက်ပညာရှိ9ယောက်နဲ့အမိုက်9ယောက်ပြောတာတော့ဒီချိန်မှာကျွန်တော်ပြင်ဆင်ရအောင်ငါတို့တွေမှာအဲ့ဒီစီဆိုရဲဘုရားရဲ့ဝိညာဉ်အသက်ရပါလားအဲ့ဒါဒီနေ့ညမှာပြင်ဆင်ရအောင်သိရကြည့်ပါလေတရားဝကျတွေနားတော့ကောင်းတယ်ကျမ်းစာတွေဖတ်တာကောင်းတယ်စုတောင်းတာကောင်းတယ် everyday ဒါပေမဲ့အသက်ရအောင်သိကြည့်ရမယ်ဆိုရင် hallelujah အာမင်ဒါလေးကိုဒီ message ပြန်ပြောခိုင်းတယ်ဒါကြောင့်ကျွန်တော်နေရာတိုင်းကိုသွားပြီးကျွန်တော်ဒါပဲပြောနေကျွန်တော်ဘာမှမပြောဘုရားဒီနေ့တောင်ပြင်ဆင်တယ်ဘာဖြစ်လို့ဘုရားပြန် extra time ပေးတာလဲကဘာကြီးကပြတ်တော့မယ်တင်းမဟုတ်ဘူးသူ့ကိုယုံထားတဲ့ဝိညာဉ်တွေရှိတယ်အဲ့ယုံထားတဲ့ဝိညာဉ်တွေကပြန်တင်ရတော့ရတယ်ဒါပေမဲ့သိစက်တယ်မှာမချင်းနေဘူးအဲ့ဒါလည်းရှင်းဖို့လိုတယ်တချို့ကငါတို့ယေရှုကိုယုံရင်ယေရှုပြန်တဲ့သိစက်ငါတို့ပါပြီတဲ့ချင်းတယ်လို့လားဘယ်သူကပြောတာလဲကျမ်းစာကိုတရားဖတ်အောင်ဟ
ိုဆရာပြောဒီဆရာပြောနှုတ်ဘက်တော်တေချာပြန်ဆင်းခြင်းနှုတ်ဘက်တော်တေချာတိုက်နှုတ်ဘက်တော်လည်းတေချာပြန်ပြီးတော့ဟောတော့ပြန်ပြီးအဖြစ်တော့လူတွေစကားတော့မလုပ်နဲ့တော့လူတွေကတော့ဟိုကောင်းအောင်အားပေးစကားတွေပြောသွားတာဟာမကြီးအရင်တော့လာပြောလာလို့ဝါလို့ရက်ကြိုက်တော့မိုင်းနေရတဲ့အမေရိကန်ရောက်တာ၄နှစ်ပဲရှိတယ်ဖတ်တိဖို့ကြီးဖြစ်တော့ဘူးမကြိုက်ဟုတ်တယ်အော်မိုင်းတနေ့နေ့လောက်လိုက်တော့ကျန်ဝါဖြိုးတယ်အမေကြိုက်တယ်စကားကိုသုံးသွားအကြိုက်ကြီးသုံးသွားကြည့်လားကျွန်တော်ပြောဟိုလူဝါလာပြောတာအရေးကြီးတယ်အရေးကြီးတာဝိညာဉ်ရမှာအရေးကြီးတယ်ဒီပစ္စည်းကျွန်တော်ပြောတယ်မှန်တယ်လေမောက်ပါဘူးမိစေနှုတ်ဘက်တော်တေချာတိုက်ပါနှုတ်ဘက်တော်နဲ့တက်တာကိုတိုက်စင်ကြပါငါလည်းမှတကယ်အသက်ရပြီငါခရစ်တော်ရဲ့ဝိညာဉ်ရပြီခရစ်တော်ကတော့ပြောတယ်ရိုးရိုးလေးငါဝိညာဉ်မရဘူးငါလည်းမဆိုင်ငါမသိဘူးကျွန်တော်ခရစ်ယာန်ထိုးခရစ်ယာန်39နှစ်ဒီဘာခရစ်တော်မရကျွန်တော်ဆိုခဲ့တဲ့တခြင်းလို့ပဲကျွန်တော်ချင်းဆိုခဲ့တယ်ခရစ်တော်ချမ်းနေဘဝမှာနေစရာမရှိဘူးကြောင်းလို့ကြောင်းလို့ခရစ်တော်ချမ်းနေချမ်းသာတဲ့ជីဝဒီဘဝမှာကဲဒီပိုင်ရှင်ခရစ်တော်ကိုဦးစားပေးဖို့မင်းနေတဲ့ကရှုံရှင်းရှင်းတွေ့များကနေဆက်လာတယ်ကဲဒီပိုင်ရှင်ခရစ်တော်ကိုမိမိမြောင်မင်းနေတဲ့ကစိတ်ကြမ်းတဲ့အတွေ့များကခီးစီလုံးနဲ့တေးစရာဘာလို့ကြည့်ရဘာလို့ချင်ရကျွန်တော်ခရစ်တော်ချမ်းနေရဲ့တခြင်းရချုပ်ကတယ် dry land အာမင်ကအချိန်ခံရတယ်မြေ dry land ဆိုခရစ်တော်မရှိတော့ဒါပဲညီတဲ့ချင်းလည်းမရှိဘူးကြောက်စီပေါ်ထဲမှာဘာမှမရှိဘူး dry ခရစ်တော်မှာအသက်မရဘူးလည်းဒီနေ့မျိုးကျွန်တော်ပြောပြတယ်ဒီနေ့အရေးကြီးတယ်ဒီနေ့တို့မိတာတော့မယ်ဘာပြောလဲအမိုက်9ယောက်ရှိတယ်ပညာရှိ9ယောက်ရှိတယ်အပညာရှိ9ယောက်ဆိုတာစီအစင်သေးရှိတယ်ပညာရှိလို့ခေါ်တယ်ဟာလေလုယာအာမင်ဟိုဒေါက်တာဘွဲ့တွေယူထားတာဘယ်ကနေတဲ့မှာ M တစ်တွေ B တစ်တွေ C တစ်တွေ G တစ်တွေ G တစ်တွေသိโอเคအဲ့ဒီတွေမပြောဘူးတော့ပညာရှိဆိုအချမ်းသာမှာပြောတာဘုရားရဲ့ဝိညာဉ်ဘုရားရဲ့အသက်စီရှိတယ်လို့ပညာရှိလို့ခေါ်တယ်ဟာလေလုယာအာမင်အဲ့ဒါပဲဒီနေ့အဲ့ဒါကိုပြင်ဆင်ဖို့ဘုရားခင်ဒီသင်တော်ကိုချစ်တယ်ဆရာကြီးကိုချစ်တယ်ဆရာကြီးရဲ့ဒီမှာသာသမီညီကိုမောင်တို့ရတယ်နော်ဆရာကြီးကပြောတယ်ဒီသင်တော်တဝက်လောက်ကကျွန်တော်မျိုးတွေပဲတဲ့ဆိုတော့နော်အကုန်လုံးချစ်တယ်ဘုရားခင်ဒီနေ့ဒီနေရာကိုရောက်အောင်ဘုရားပို့လာတယ်နော်ဘာလို့ဆိုဒီထဲမှာဘုရားချစ်တဲ့လူရှိတယ်ဘုရားသိတယ်အာမင်ဘုရားချစ်တဲ့လူဘုရားသိတယ်ဒါကြောင့်ဘုရားချစ်တဲ့လူရှိပဲဘုရားပြန်ပို့ဆောင်တာဖြစ်တယ်ဟာလေလုယာဒီနေ့ဒီမှာလုံးဝဆက်ပြီးတော့ level ကိုကျွန်တော်သွားရအောင်ကျွန်တော်ခွင့်ရတယ်ဘုရားကျောင်းထဲမှာပဲကျင့်တယ် no miss ငါကိုယုံကြည်တော့သူတို့ဒီငါပြုတော်မူကိုပြုတယ်အာမင်အာမင်ဒီနေ့ခရစ်ယာန်ယေရှုပြုလို့တရားမှမပြုယေရှုနဲ့ပတ်သက်လို့အပြောတော်ခံပြုရတော့ဝေးရောအကဲရတော့လို့တော့ပြောနေတယ်ငါကိုယုံကြည်တော့သူဒီငါပြုတော်မူကိုပြုမယ်အားလုံးကိုပြောတယ်ထိုးမှုတဲ့တာကြီးတော်မူလည်းပြုမယ်ဟာလေလုယာကျွန်တော်ဒီလောကမှာထွက်ကြမှာဒါလေးလုပ်ရမယ်ဒါနေ့စနေပဲသွားရအောင်မယ်ဒီလောက်လေးမှာပဲဟုတ်ဒါကြောင့်ကျွန်တော်ရောက်စီတိုင်းကျွန်တော်တက်တော်ဖြစ်စေအောင်ခဏလေးမတည့်ရ